channel no machine. Hani ke potato le no. So no put me yani o ni o da lo we shu sha lo. But tu ye sing lo a Jerusalem machine. Na ki ni ta ma kho ni se bu da o da lo Jerusalem. Jerusalem loပြောရင် number 1 Ba mi je ta ge ba ka lo Jerusalem ni te mi ni ba kam ni le. number 2 Ki kha ka ho. number 3 Aku Dhamma. Ni da ko. အဲ့တော့အဆုံးကြီးတွေအတွက်အမှုတော်များအတွက်အသင်းတော်အတွက်ဝင်သားစိတ်ရှိတဲ့ယုံကြည်သူ Aku tadi dah tak lepas tu cakap ni, warna dah putera ni. Oh, lepas ni ni, atas ni kau bawa uwe dah le, atas tu mula lama di depan, atas tu so tapi dah mami tu meyu atas pijama, dah tak uku atas pijama depan, apa ni lo? မနေ့ကပြောခဲ့တယ်အစေခံခြင်းတဲ့စန္ဒရှိတဲ့ယုံကြည်သူ Ini tu mahani kau percaya kau. Warna dah pun ni, kau mi walau udah tak le udah macam kita buat atas pijama. ကျွန်တော်တို့တပည့်တော်ပြည့်တင်တယ်လို့ပြောတယ် Uwe di depan pertama lu ini berkelas relo di tu dah kekeh dah apply apa ju, apply apa, pertama lu Allah dah. ကျမ်းစာမှာကြည့်ရင်သခင်ယေရှုကလူတွေကိုတပည့်တော်တွေပဲဖြစ်စေတယ် Nami kuala ni sosial apa ni, kesai syukri atas edo ni. Wah kena kira apply apa no, wah kipan nau depan ni, bak kira apply apa ni, kesai syukri atas lu bantu kita di ni no. သခင်ယေရှုကတခါမှဆရာပြည့်တင်တယ်မပေးဘူး Kesai syukri tu lu kuala ni bak kira terah di ni tu non lo. တပည့်တော်တွေပဲဖြစ်စေတယ် Kesai syukri atas penyu atas tu lu ni, gitu dah. Wah ပြီး kira တော့မှ apply apa lo. သခင်ယေရှုကတခါမှကျမ်းစာကြောင်းမထောင်ဘူး Kesai syukri nak ni dah, orang dah lisoi tu tu thor apa ba? ပေတရုတို့ယောဟန်တို့ကျောင်းစုဝဲလုပ်ပြီးဘွဲပေးတယ်လို့ကျမ်းစာမှာတွေ့ဘူးလား No, so Petrus so you have the pa po sai syukri uwi malu dah sai syukri uwi pa hiale mari di ni dia. Tu ba. သခင်ယေရှုကသူတို့တပည့်တော်တွေပဲဖြစ်စေတယ်အာမင် Bukan dah ke sai syukri ata mula kuasa ata edo ni. Pas kira apply bo awan ni mi ata. အဲ့ဒါကအစီခံခြင်းနဲ့ဆိုင်တယ် Ta riwe ni kita dah pete apa ke basi mi pola si udah sale do mata kita bua ata ma. ကျွန်တော်ကအမြဲတမ်းတပည့်တော်ပြည့်တင်တမ်းပဲလုပ်တယ်မပါဘူးပါ No. Ye le ko bio ni ta malu ta pulu arke ni be relo la mi dah. Ta kira apply bo ta malu sal. အဲ့ဒီတပည့်တော်ပြည့်တင်တမ်းနေပြီးတော့မှဘုရားသခင်နိုင်ငံတော်အတွက်လုံးလုံးအစီခံမယ်လို့ဆုံးဖြတ်တဲ့သူတချို့တော့သာသနာပြုတင်တမ်း missionary training ဆိုပြီးတော့ထပ်တင်ပေးတယ်ဒီလောက်ပဲ Tila pema apply bo ta malu wili no. So. Do tila ta malu ti ba apa to wili ni do peti phe ni bua bu da ta no le ta malu apply bo wi lo khi ni do. Wa da phai do lu do da do mang sa yo ta ma. Le si no ko ta ni do pe hi ga da ki wa da. Ta so da ta khu so wa ke do ta ma pho da pa ma da ta khu so ta malu do pa to do. ဒီခေတ်ကတော့ကျမ်းစာကြောင်းတွေများတယ် Rum sa te ni ni so cho u do du lo. ကြည့်လိုက်ရင်လည်းကျောင်းစင်းတွေအများကြီးပဲ No kwa ga da ke cho le ni poi tu ti lo. Pa si lo chu nai o do tu ti lo. ကျွန်တော်ကတော့ကျမ်းစာကြောင်းမလုပ်ဘူး No ya ru ita tu do li so cho ni ba. တပည့်တော်ပြည့်တင်တမ်းပဲလုပ်တယ် Ya tu tho ya class tu lo da apply bo chu lo. အဲ့ဒါတော့လူတွေကဆရာတွေဖြစ်သွားတယ် No ba sa tan ki da pa ti phani to so ba to so ni he ki do da tra da mar tha. သခင်ယေရှုကတပည့်တော်တွေပဲဖြစ်စေတယ် Sa shukri e do da le pa ki da apply bo. ရိုးရိုးလေးစဉ်းစား So mo nyo bo. ကျောင်းမှာစာကောင်းကောင်းမသင်ခဲ့ရင် Le chu ni ni mi te ma lo li re ba ni. ဥပမာကျွန်တော်ကျောင်းတက်တော့ကျောင်းမှာကျွန်တော်ကောင်းကောင်းစာမသင်ဘူး Tu ni to chu so da yi mi ta ma li re ba ba ni. ကျွန်တော်ကျောင်းသားကောင်းမဟုတ်ဘူး No yi te ki da chu pla ki da. အဲ့တော့တပည့်ဘဝမှာကျွန်တော်ကောင်းကောင်းမသင်ခဲ့ဘူး Aku ta do phe ye ke play so to ni yi te ma lo da re aku ta do. ဒါကြောင့်အိမ်ကကျွန်တော်ကလေးတွေကိုပြန်မသင်ပေးနိုင်ဘူး Tila hila ko ni ye phu pha pha ma lo da. Na ki ni da yu ba te lo da ki te lo te lo ba. ကျွန်တော်ကတပည့်ကောင်းမဖြစ်ခဲ့တဲ့အတွက် Kho bi te ke play re le yu ma lo da so do hu do. ဆရာကောင်းပြန်မဖြစ်နိုင်ဘူး Ki ke da tra re na ki ni do ke da te ba. ကျွန်တော်သမီးတွေကကျောင်းကိုကောင်းကောင်းတက်ခဲ့တယ် Yamma ni tho chu so do ma ni gi. အဲသူကောင်းမှုသင်ခဲ့တယ် Da we ma lo ni we da gi ni. ဒါကြောင့်အိမ်မှာကလေးတွေကိုသူပြန်သင်ပေးနိုင်တယ် Do tila awe so lo ya phu mu du khao ni so lo ba so lo we te gi lo. အဲ့တော့တပည့်ကောင်းဖြစ်ခဲ့တဲ့အတွက် Kho do la we ke chu phu play so da ni ke ba gi aku ta do.
သူကဆရာကောင်းပြန်ဖြစ်တယ် တော့ဒီလိုကဘာကေတရာခေါ်နေတော့ကေတရာလာပြီးတယ်လို့ အဲ့လိုပဲတကယ်ယေရှုကလည်းတပည့်တော်တွေပဲဖြစ်စေခဲ့တာ ခုတော့တာဂေဝဲနေအပလက်ပေါ်ဖာဆက်ရှုအပလက်ပေါ်ဖာနေကေတော့ဝဲတာဒီနေလို့ အဲ့တပည့်တော်တွေကတန်ရှင်းသောဝိညာဉ်တော်တကူတဲ့ဖရာသခင်ခံတော်သူတွေဖြစ်လာ အပလက်ပေါ်ဒီဖိုင်နေမင်းတင်းနေလေတော့ဘယ်တော့ယူတာဆိုရအဆုကမောခုတာဒီတော့ကေတော့တာခိတာပါလာပြီးပါလို့ ဒါပေမဲ့အခြေခံကဖရာသခင်နိုင်ငံတော်တို့အစီခံခြင်းနဲ့စန္ဒရှိတဲ့သူတွေ နာကိတေတော့တာဂေလခေါနေလက်တဆာရဘောမှုဟောဒီယူလို့ပါဝဲတာအပလက်ပေါ်လာရေဖာ အသင်းတော်လို့ပြောတဲ့အခါမှာ မိတဲဘာကတော့တာအုပ်ဖို့လေးနေ အသင်းတော်ဆိုတာဖရာရဲ့ chance ဖြစ်တယ် မိတဲဘာကတော့တာအုပ်ဖို့နေဘာကတော့ယူအတာရတာကဲလို့ ရှင်မဿဲခန်းကြီး16မှာ လောမတဲစီခုနေ ကြည့်ရ အော်လည်းစီခုနေမတဲစီခုနေမတဲစီခုစောကိုစီကိုစီခုပကဖာကောတယ်ခိတရောရတဲ့စီမတဲဘာတာလည်းပေထရုရောရပါလို့ရောက်ကိုလေရောက်ဖို့တော့လူကပေထရပါတမန်တော်မှာပါပါတော့ယတိလောနာလည်းဘုရားဟောတော်ဝီတော့ခေတ္တစံကလည်းဘယ်တည်းနေဘာသာစံကလည်းဘုရားခေတ္တကေလောတာလည်းဘယ်တည်းနေဘာသာကေလောလည်းဘုရား အဲ့တော့အဲ့မှာတကယ်ယေရှုကငါအသင်းတော်ငါတည်ဆောက်မယ် I will build my church လို့ပြောတယ် အဲ့ဒီကစားရှိခရီအကစားတော့ဒီလေရကသူ့တော်ရတောက်ကို အသင်းတော်အကြောင်းခရစ်တော်ပြောနေတာ အဝေးကစားရှိကတော့တာမကတော့တောက်ကိုကြီးလို့ ဒါပေမဲ့အဲ့အချိန်မှာအသင်းတော်ဆိုတာမရှိသေးဘူး အစကတော့ဖဲနေတောက်ကိုလို့ဒီပါ ပေတရုကအသင်းတော်ဆိုတာဘာမှမသိဘူး စောပေတရူဘာကတော့တောက်ကိုနေတနာပနော်မိဒီပါ ဒါပေမဲ့အဲ့ဒီအသင်းတော်ကခရစ်တော်ထဲမှာရှိနေပြီ နာတင်းနေတော့ဘာကတော့တောက်ကိုနေလက်ပြပူနေဦးတယ်လေ ပေတရုဘက်ကစဉ်းစားရင်အဲ့အသင်းတော်ဆိုတာသူဘာမှမသိဘူး နော်မိဘဆုံးမစောပေတရူနေဘာကတော့တောက်ကိုနေဝနာပေါ်တဲ့တင်ရနော်မိဒီပါ ဒါအသင်းတော်ဆိုတာကဖရာရဲ့အချမ်းစီတော်ဖြစ်တယ် အခုတည်းတော့ပါထွက်တောက်ကိုနေမြေရွာတာရတာကဲလို့ရွာတာခုတော့ဖလာ အဲ့တော့ယုံကြည်သူဟာအသင်းတော်ထဲမှာရှိရမယ် အခုတည်းတော့ဝန်နာတာဖုတ်တကအခုကိတလဲဘူးနေတာအိုဖို့နေကြောဝဲတာ ကျွန်တော်ပြောတဲ့အသင်းတော်ဆိုတာကအသက်ရတဲ့ယုံကြည်သူတွေစုဝေးတဲ့အသင်းတော် ယတဲ့တောက်ဖို့ဖေးနေပါကဝဲတာတော့ဝါလာအနာဒါလာအနေပါခရစ်တမူခရစ်အသားတဲ့ဖာတောက်ဖို့ အသင်းတော်ရဲ့ဥကောင်းကဘာလို့လဲ တောက်ဖို့ခုနေမတာလေ ကျွန်တော်တို့ကခရစ်တော်ရဲ့ကိုယ်ခန္ဓာဖြစ်တယ် နာတရပွဲတိတဖာလေဒီစတဲ့တာပမေခရစ်နော်ခုကေရောဖာ တင်တဲ့ကျွန်တော်ကခရစ်တော်ရဲ့ကိုယ်အင်္ဂါချင်းဖြစ်တယ် နာတရပွဲတိတဖာတဲ့ပမေတာခရစ်နော်ခုကေရောဖာ ဟုတ်လား မြာ အဲ့တော့အသင်းတော်ဆိုတာခရစ်တော်ရဲ့ကိုယ်ခန္ဓာ အခုတည်းတော့တောက်ဖို့စီကနေမိတာခရစ်နော်ခုကေရော ဟုတ်လား မြာ ကောင်းပြီခရစ်တော်ကလောကလူသားကြီးခံကြွလာတဲ့အခါယောက်ျားလားမိန်းမလား ကစားရှုခရီဟဲလို့တော့တာလပါကညောလဟောခုခလစကတော့နေအဝဲလို့တော့ဒီပုံငယ်ပေါ်ပါလေ ဒါဆိုရင်အဲ့ဒီအသင်းတော်ကမိခင်အသင်းတော်ဖြစ်မလားဖခင်အသင်းတော်ဖြစ်မလား အခုတည်းတော့မိတဲ့ပါဘူးလားတောက်ဖို့ဝဲနေမူတော့ကွာမေပါတော့ဘူးလေ အဲဒီနေ့လူတွေပါပြောတယ် nage mu misate ne wa tu weda ta o ko ne wa tu yale mo da ko ba tu ale မဘယ်ဖျားကြောင့်တက်လဲဟော KCRC မှာတက်တယ် tho da o ko le tho ba yo le KCRC မိခင်အသင်းတော်မဟုတ်ဘူးလေ da i te mi ta o ko mo ba ဒါဆိုမိလွေးအသင်းတော်လားစတမသာ mi je ne no mo ya wa no ဆိုကျွန်တော်တို့ကငယ်ငယ်တုန်းကတက်ခဲ့မှုတဲ့ဖျားကြောင်းကိုမိခင်အသင်းတော်လို့စိတ်ဆွဲတယ် aku da ba a ne atas swe da di ta o ko la ability abi me ba nyo ni yo la ko ti ko bo ne ke ta o ko mo ba ro ငယ်ငယ်တော့အမြင့်ချင်းခံခဲ့မှုတဲ့ဖျားကြောင်းအဲ့ဒါမိခင်အသင်းတော်ဆိုပြီးစိတ်ဆွဲတယ် ta o ko la we ability a pu do le ba yo a chok te ne pa mi me ne bu te de ma ne mi da ta se da la a me a mo da ko ro ကျမ်းစာမှာမိခင်အသင်းတော်မပါဘူး mi ko le li so si bu ne mo da ko ro ba ဖခင်အသင်းတော်ပဲပါတယ် ba do ko ro ဆိုတော့ဘုရားခရစ်တော်ကပေတရုကိုပြောပြီးငါအသင်းတော်ငါတည်ထောင်မယ် အခုတည်းတော့ဖိနေကစားရှုတဲ့ပါဆော့ဖီတနေရတောက်ကိုရတူတော့ အဲ့ချိန်မှာပေတရုကအသင်းတော်ဆိုတာဘာမှမသိသေးဘူး အခါပဲနေဆော့ဖီတတဲ့တင်ညာပါကတာတောက်ကိုနော်တမီဒီပါ ဒါပေမဲ့အဲ့ဒီအသင်းတော်ကခရစ်တော်ထဲမှာတော့ရှိနေပြီးပြီ ဘာသတနာကေတော့တောက်ကိုနေလက်ခရပူနေဦးတယ်လေ ကဘာဦးချမ်းမှာ ကျမရှိဘူးနေ အ
အာရန်ကိုကြီးစော်သောအိတ်ချင်းနဲ့အိတ်စေပြီးတော့ นี่ใช่ได้ตายันดิโลบะตามีก็ไปพาดูเลยซอดา အဲ့ဒီအာရန်တွေကနေအေဝါကိုထုတ်ယူတယ် แล้วซอดาบุเนี่ยเว้ที่ตัวดาดอหินนี่เว้ดาดิเกดาเว้ดาหน่อยอยู่ တနည်းအားဖြင့်ခရစ်တော်ကိုကားတိုင်းမှာကြီးစော်အိတ်ချင်းနဲ့ဘုရားအိတ်စေ อ๋อအခုตาดอเลยชุดสิญญาโลเนี่ยอีใส่ชุดคริสต์ใส่ยันลืมมีอะไรจามีพาดู ပြီးတော့မှအဲ့ဒီခရစ်တော်တွေကနေအသင်းတော်ကိုထုတ်ယူတာဖြစ်တယ် ดอเลยคริอาจารย์มีพาดูสึกเอาเนี่ยดอทุดอดาอาจารย์อุปุ ။အဲ့တော့ဘာဦးချန်ကန်ကြီးနေ့24မှာ เดี๋ยวโมเชคีสบคิสิลุยนี่ အကြည့်ရ เดี๋ยวโมเชคีคิสิลุย มาตาดีนี่ มาตาดีนี่ดอตาเลปกควายกะหาตะมัวปาดอกะเพื่อตาสุปงเงาดอตาเลปคีกะนี่ตะเกดอตะกุโอตะญาปอ ။ဒီလိုတော့ဘလို့ရေးလဲမသိဘူး။မြန်မာလိုတော့ယောက်ျားသည်ကိုမိဘကိုစွန့်၍ကိုခင်မွန်းနိုင်မိဝဲတယ်လို့ပြောတယ် มาตาดีนี่ตาเลปกควายกะหาตะมัวปาเดี๋ยวดาปอนยอไนเตดาดีตอบิยอดาแล้วเนี่ย ။ဒါဆိုရင်ယောက်ျားတဲ့ကိုမိဘကိုထားခဲ့ရမှာတဲ့ အခုတည်းတော့မိကွာဖေးนี่ปกควายนี่ก็บาปาตีอมัวปา ။ပြီးတော့မိန်းမတော့လဲရမှာတဲ့ ดอบาปอมาทีเว้ย ။ဟုတ်လား เมียเดี๋ยวดิเนี่ย ။ဟုတ်လား เมีย ။ဒါပေမဲ့ဒီနေ့ကျွန်တော်တို့ကဘာလို့လုပ် นาที่มุงซาจะนี่นี่ประมาณนี้แหละ มาปล่อยวันที่ ။မိန်းမတွေယောက်ျားတော့လိုက်ဟုတ်တယ်မလား โอ้มึงพาปาปอกปาขี้ปุยตาแล้วป่ะมาเอาวาขี้ปุยตา ။ แล้ว ဘယ်လူမျိုးချစ်ချစ်အဲ့ဒီတိုင်းပဲ นี่มีกว่าปาเพลตะกลือเพลตะดูนี่โอ้มึงนี่รัววะเหรอ ။ကရင်ကြီးလဲဒီတိုင်းပဲဗမာကြီးလဲဒီတိုင်းပဲကချင်ကြီးလဲဒီတိုင်းပဲတရုတ်ကြီးလဲဒီတိုင်းအားလုံးဒီတိုင်းပဲ กว่าแล้วปากิญอเดมาไว้จานี่ไปยอเดมาจานี่ตรูเดมาจานี่ก็ลาเดมาจานี่หรอ အင်္ဂလိပ်အဖြူတွေလည်းဒီတိုင်းပဲ ก็รู้ว่าวันพานะกี่มาจานี่หรอ ယောက်ျားယူလို့ရှိရင်ယောက်ျားရဲ့စာနင်းကိုယူရတယ်လေ บางเนี่ยนี่ฮีนวาลีนี่ดอนบาฮีนี่นวามีเลขี้ตะเพลนี่ မိမအသူမိဘတွေကိုထားခဲ့ယောက်ျားတော့ကိုလိုက်ရတယ် มานี่บาปานี่กอามีเลอะกะตะเพลนี่นี่บล็อกโอ้วาขี้กิกู ကျမ်းစာမှာပြောလေ ဒီဆိုရှယ်นี่เดียวได้จาแล้วมึงก็ เอาเราเราหันมา ว่าเดียวด่าบาฮันดามอโมปา ကျွန်တော်အဲ့ဒါကိုမြင်လာတဲ့အခါကိုကသမီးတော်မွေးတာဒုက္ခပဲလို့ ဒီလေရချီတာဝဲတော့ရောယူဖို့ကိုရလာတယ်ကမာလေကြော်ဒီရဝဲနေတယ် သူရောက်လာမယ် ဝဲတယ်တဲ့ကရလာဖို့ ဒါသူရောက်လာမယ် ပါကဲတဲ့ ကျေးဇူးတော်ပဲခရီးရတဲ့ကျမ်းစာသိမသိတော့ဒါလေးထားထားလို့ရတယ် အချိုရလာပခရီးဖို့ပါတဲ့ပညာတကေဝဲနေကိုသားနေတော့ဒီဘုံဖို့ကမူပါတော့ကိုရည် လိုက်ပါဆိုတော့ လေပေါ်ကြီးလေပေါ်ကြီး โอเคအခုပြောမယ်ကျမ်းစာဆိုတာကျွန်တော်တို့ရဲ့လူမျိုးရေးကိစ္စတွေပြောတာမဟုတ် နော်ဒါလည်းမြစ်တဲ့ပါကတော့လီဆိုဆွနေပဲတဲ့ပါကတော့ကလူရီဝတာရီတာတို့ပါ ကျွန်တော်တို့ရဲ့ထုံးတမ်းဓလေ့တွေကိုပြောတာမဟုတ်ဘူး တဲ့ပါကတော့ပလီလာသူသူတမီပါ ကျွန်တော်တို့အိမ်တောင်ရေးတွေပြောတာမဟုတ်ဘူး တဲ့ပါကတော့ဒီဖို့ဖို့တာရီကောတာရီတာတို့တမီပါ အဓိကဝိညာဉ်ရေးဖြစ်တဲ့ဟာတွေပြောရ ယောကလူထားပကျဲတာနေတော့အခေါ်ပညောအတုကတည်းကဒါလည်းပါကတော့သူတော်သားလေးတို့ ဒါကြောင့် impact 9ကိုရောက်တဲ့အခါ impact order ကခန်းကြီး9မှာ ဒီမြကွာဒါလည်းဖြစ်ဆွေရဲ 31 32 ဒီဖြစ်ဆွေရဲစပတ်စစ်တစီခီမေတ္တာနဲ့ကိုတော့ကိုပါကဟတတာမောပါတော့ကပြရတာတော့မှာတော့ဝဲခီကနေတကယ်တော့တညာခေါ်တော့ဒါဤမေတ္တာကုတုဖတ်တော့ဘာသာတော်ဤစိတနေမိလက်ခရီတော်တောက်ကိုအလေတော့ အဲ့တော့ကဘာဦးနှစ်မှာပြောထားတဲ့ကျမ်းစကားကိုပဲအခြေခံပြီးဒီမှာပြန်ပြောတာ ဒီဆိုဆွေအဖြစ်ဆွေဝဲနေကတူတာပါခါတော်လီတမိုရှေစတုခီအတာပါဆွဲတော့ ဒါပေမဲ့အဲ့ဒါကတဲ့နည်းနည်းသောအရာဖြစ်တယ်တဲ့ နဂိနေဖိနေတာတိဖိုင်နေမတာခုတူလေလား ဒါပေမဲ့သူပြောနေတာခရစ်တော်နဲ့အသင်းတော် ဒါလည်းဖိနေပြောတာခရစ်တော်အတောက်ကို ကဘာဦးနှစ်မှာတော့အာဒန်နဲ့အေဝါသည် နမေပါလတမိုရှေနေတာနော်ယူတော့ဆောအတာ ကဘာဦးနှစ်မှာတော့လူယောက်ျားနဲ့လူမိန်းမသည် နမေပါလတမိုရှေနေပါကညောပေါခွာတော့ပေါ်မှု က
impact 9ကိုရောက်တဲ့အခါခရစ်တော်နဲ့အသင်းတော်ဖြစ်လာတယ်ဟာလေ มี လု ก ယာ ว่าเลยเอฟซูเยวะนี่เพ่นี่เดี๋ยวดาปกครองปอมนอยูซอดาเดี๋ยวดาคริโดอะตาโอกู အဲ့တော့အာဒန်ထဲကနေအေဝါကိုထုတ်ယူသလိုပဲ อีซออัดดาอูคีเนาะกูบูบัดาทึดอนอยูเกดอนี่ ခရစ်တော်ထဲကနေဒီအသင်းတော်ကိုဖေရထုတ်ယူတာဖြစ်တယ် คริอะปูก็ใส่ชุกทึดอไว้ดอกเกดอไว้ดาตาโอพูนี่เนาะ အဲ့တော့အဲ့ဒီအေဝါနဲ့ပတ်သက်ပြီးတော့ ลาบาเทรดอนออีอูนี่ ဘာလို့ချမ်းမှာဒီလိုပြောတယ် เดี๋ยวมูเชเดียวดานี่ နေ့အငယ်18မှာ ฮีสมุดสิโคเดี๋ยวมูเชคีสมุดสิโคดอยูอาซิเวดา ဘာ ညော ကြောင့် ကို ဒီ က က ပေါ်တခေပါ ဒီ ဒီ က က တိ တိ ညော ညော လာ လာတာမဆရာခရတော် ယောက်ျားသည်တယောက်ထီးမနေကောင်း ပါကညောဥဒကပေါ်တခေပါ သူနဲ့တော်သောအထောက်အမကိုသူ့ဖို့ငါလုံအောင်မည်ဟုအကြံတော်ရှိတယ် ဒီကတိညေအော်လာတာမဆရာခရတော် ဘသူကအကြံရှိတာလဲ မဒါတာချိုကမအတာရတာကတာတူလောပခွာကောလေ ဘုရားသခင်ကအကြံတော်ရှိတာဖြစ်တယ်ဟာလေလုယာ ကစားရောဥပါစတော့တာပူတာတူတာပညောလောပခွာကောလေ အာဒံကအေဒီဝိနဲ့မှာတယောက်တည်းပြင်းလို့ဘုရားကိုတော့ပူစားတာမဟုတ်ဘူးနော် ခေါပလိုဆောအဒါဥဒတကတော့တာကောကမိတမီယောနေသူမှုတကောတော့ဘုဒါတော့ကစားရောပါကိုပါဝတ်မိပါ အာဒံနဲ့ဘုရားသခင်နဲ့တွေ့တဲ့အခါ ကစားရောတူကောတော့ဆောအဒါစကတော့ဒီ ကိုတော့ကျွန်တော်တယောက်တည်းပြင်းတယ်ဗျာ โอ้ยาเอ้ยโอเดกาตะเกยดาลิ နေပါအဖော်လေးပါလေးလုပ်ပါဦး โอ้เนอะคือเนี่ยว่าทุมุตะกอดาเด้อ ဘုရားသခင်နေပါကိုချင်းစာပါ เนาะลูกตุลูตาเซเด้อ ကျွန်တော်ပြောနေတာဟာအာဒံဘက်ကစဉ်းစားပြီးပြောတာမဟုတ်ဘူး เนาะคนตานี่ดอมีกว่ากะดาเพดิเตเมเลซออาดาตาชอกุโมซออาดาตาเออะกูดอพะลอบ่า အာဒံအတွက်ဘုရားသခင်ကစဉ်းစားပြီးတာ เลซออาดาโกนี่กะซายูวานี่ชอกุโมปาซอกูดอปาซอดาลิ ဒါကြောင့်ဘသူရဲ့အကြံစီတော့လဲ อะคนตานี่ดอมะตาตากูดอพะลอเลย ဘုရားသခင်ရဲ့အကြံစီ กะซายูอาดากูดอพะลออาดาตาเก အဲ့ဒီလိုပဲအသင်းတော်ဆိုတာဘုရားသခင်ရဲ့အကြံစီတော်ဖြစ်တယ်ဟာလေလု อะ ယာ คนตานี่ดอมีปาเทดอตาอุพุนี่ตาฟูตาตุตารตาเกนี่มีดากะซายูอะซัม အဲ့တော့ယုံကြည်သူဟာ วันนาดาพุทธภานี่ ဒီအသက်ရှင်တဲ့အသင်းတော်ထဲမှာရှိရတယ် ก็บามีกว่าละเอาดาตามูแล้วเอาละตาอุปบุนี่เนาะ အသင်းတော်လို့ပြောတဲ့အဖွဲ့အစည်းတွေအများကြီးရှိတယ်နော် ปะมีเตตาอุปนี่ดอแค่นี่ตากูรู้ดอดูล ကျွန်တော်ပြောတာအသက်ရှိတဲ့အသက်ရထားတဲ့ယုံကြည်သူတွေအသက်ရှင်တဲ့အသင်းတော်ထဲမှာရှိရတယ် ดาเลยดอเตตาอุปมีซะนี่ก็บามีตาอุปละโอดอครีตามูครีอะกะแล้วครีตาอุปบุนี่เนาะ အသင်းတော်ကနေပြီးတော့တီးသက်ခွဲထွက်နေတာဘေးဖယ်နေတာအဲ့လိုမဖြစ်ရဘူး เนาะดาแล้วเกตาอุปลีนี่ดอกะบะโอลอพากะบะโอทุพากะดีนี่มีบ่ အသင်းတော်မပါဘဲနဲ့ကိုယ့်ဘာကိုရှောက်သွားနေတာကိုလည်းကျွန်တော်မယုံကြည်ဘူး เนาะตาอุมูฮาวิยะอะมีละเทอบุเนาะบากิญะเตตรอญะนี่อีตะบะกะตาอุปเนาะบุนี่เยนี่ตะมีบ่ละนาดีนี่บ่ ဒီခေတ်မှာဒီလိုပြောတဲ့လူတွေရှိတာဆရာကျွန်တော်တို့ free evangelist လွတ်လွတ်လပ်လပ်ပဲ มึงสัตนี่นี่ว่ากันเดี๋ยวดาตราโอ้ยเก็บมาได้คือสอดเบลล์เดี๋ยวดาแต่ အဲ့ ที่กันတော့ အဲ့လူတွေကျွန်တော်မယုံဘူး อีตนาดีนี่สกอบ่ ဘာလို့ချမ်းသာမှာအသင်းတော်ကဆေလွတ်တဲ့ဧဝံဂေလိဆရာ บางเนี่ยมีกว่าแล้วลิโซซิกูนี่กว่ากันเลตาคือสอนี่ตาอุปเชื่อเราไว้ดา အသင်းတော်ကဆေလွတ်တဲ့သာသနာပြုဆရာ เนาะตาอุปเชื่อเราไว้ดากว่ากันมาตาคือสอเบลล์ ရှင်ဘောလူတို့တိလာတို့က free evangelist တွေမဟုတ်ဘူးတော့ เนาะสปอลูซอศิลาติดพาจะมีกว่ามาตาคือสอเบลล์พาป่ะ သူတို့အသင်းတော်ကနေပြီးတော့လက်တင်ဆူတောင်းပြီးဆေလွတ်လို เอา က် ไว้ တယ် ติดพานี่จะคือเรากว่าเชื่อเรานี่บาตาบาชื่อปาปาศิลาโลดอกว่าเชื่อเราแล้วก็เลยเรามาตาคือสอ ကျွန်တော်က1994ခုနှစ်မှာ เยตุกทุกยาคริสลุยนี่ ဘုရားသခင်ဖွင့်ပြတဲ့ယူပါရောဘုရားသခင်ဖွင့်ပြခြင်းခံစား ก็สยาเฮียตาชิกสยาเฮียตาชิลญะม အဲ့ဒီခါမှာဒီမူရဆေးဆွဲလူငယ်တွေကိုပြုထောင်တဲ့သင်တန်းကိုကျွန်တော်စပြီးလုပ်တယ် เราสารเพนี่นี่ปลามูปลาสวยนะตามุตาโปดปะอจูเนาะตามาลุนี่สารออโด ဒီနေ့ဒီလုပ်တယ်နှစ်20ကျော်ပြီ เนาะมาดิเลเคเราวันนี้คิสิเบลี စပြီးတော့လုပ်တဲ့အခါမှာကျွန်တော်အိမ်မှာရှိတဲ့နေရာလေးမှာပဲလူရင်း2ယောက်3ယောက်ကနေစလုပ်တာ เ
နော်စားတော့ရမလို့ခဏနေပါမလို့ဒါဘုခိကတဲ့မှာတာလော်နေဘူးဒါလေးရှိဘူးလို့ အခုတော့တင်တန်းချောင်းတွေလည်းဖြစ်လာတယ်လက်တွဲလို့ဆောင်တဲ့သူတွေရှိလာတယ်လူတွေလည်းများလာတယ် ဒီနေတာမလို့လော်တဲ့အိုဂျေတော့ပါမတော့တာတော့ကျုပ်ခုနကဘာအားလို့စီ ဒါပေမဲ့စားလို့ခါစားအချိန်မှာ ဟဲ့မစားတော့မအဆုကတော့လေ ကျွန်တော်ဒီ ministry ပဲလုပ်တာ နော်ကျမတာတခုဆိုလို့ကဲဝနေလား မြန်မာ Youth Rehabilitation Ministry ဆိုပြီးတော့မှဒီလူရေးစစ်ဆွဲလူငယ်တွေပြုထောင်နေရလို့ ဟောပြီးတော့တဆာတာသူ့ဒီဘောကြီးမပြီးတော့ဒီသူစားတာပေါ့အတာမလို့လို့ အဲ့ဒီချိန်တော့စိတ်ထဲမှာ အစမ်းတော့ဖနေတော့ရသားနေကိုဒီ တင်းအောင်ဆရာတွေအများကြီးပါ တောက်တော့ဒူ ဘိန်းစားထိန်းတဲ့လူရှားတယ် ဘာလဲကကွာထွဲပါလားအဆွဲဘေးနေချပါတော့ အခုကိုလည်းရှာကြံပြီးဂုံယူတာပေါ့ နော်ရပါကဖွင့်လိုက်တာလေပတ်တမအားဒီပါရမ အတင်းတော်တော့မလုပ်ဘူး မတာဥပဒမပါ အတင်းတော်တွေအားလုံးလည်းမိသားဖွင့်မယ် တာဥပခဲလေဒီကလည်းရဲလို့မလို့ အဲ့တော့ဘိန်းစားတို့အရက်သမားတို့ဆိုတာအတင်းတော်တိုင်းမှာရှိတာဟုတ် မမလည်းနေတာဥပခဲလေတခုနေပါဘေးစားပါဆွဲတာအမှုတဘောနေဥဒတာတော့တခု အဲ့တော့အတင်းတော်တွေအများကြီးမိသားဖွင့်မယ် သူတာတော့ရကဟာရဲလို့မတာတာဥပကောဖြစ်တယ်ဒီနေ ဆိုတော့အဲ့လိုမျိုးနေတယ် တော့ယူဒါတာဥဒတာဒီနေ တဖြည်းဖြည်းနဲ့တမာတရားကတကယ်ရှုရ ministry မလုပ်ဘူး ဘာသာနဲ့ကွာလည်းဒီဆက်ဆွေးတာမြတ်တာနေကစားရှုတမတာတာခရစ်စတာမအကလုကဒီနေပါ တကယ်ရှုရ fellowship လည်းမလုပ်ဘူး စားရှုတမတာရဲလို့မလို့ထဲနေပါ ဘယ်လိုပြောတကယ်ရှုရအတင်းတော်ပဲပြောတယ် ကစားရှုတတူလာပါတာဥပလို့ အဲ့ဒါကိုမြင်လာတာ အခုတော့စားတော့ဖနေချိကြတာဝင် အဲ့ကြတော့မှအတင်းတော်ပြန်စ စားတော့ဖနေစားတော့သူ့တော်ဝဲတာတော့ ပြီးတော့မှ ministry ကဒီအတင်းတော်ထဲမှာ under the church အတင်းတော်အောက် တာကူဆော့ကလုကလည်းဒီပါခဲလေနေဟိုဝဲတာလည်းတောက်ဖို့ဟုတ်လားအပူနေ အဲ့တော့နောက်မှတဖြည်းနဲ့မြင်လာတာပေါ့ လက်ခိနေကြောရချိနေတာ ဒါအတင်းတော်ဆိုတာကလူရဲ့ chance မဟုတ်ဘူးဘုရားရဲ့ chance အခုတည်းတော့တောက်ဖို့နေတယ်မြေပွားကညောအတာဆုံးမအတာဘူးတော့ဘာလို့ပါမီရွာစား ဒီကောကိုမှာ တက်ဂရိတ်ခွင်း အကြည့်အောင် တက်ဂရိတ်ခွင်း အဲ့24ကဆုံးပေါ်29 တက်ဂရိတ်ခွင်းစဘကိစီလူဒီလက်ကိစီနွီ မေစကတိ နေဒီညပါလားပါလားဝိတ္တရောတာပါနေတေခဲပါစာတော့ပါနေကတာထဲရောင်းနေရဒီတို့သူတေကြတော့ခွေးနေရတော့ဒီတော့ဒီပါလားဝိတ္တရောတာပါနေ ကောလာ အဲ့ဒါထဲတော့တော့ဝိတ္တမဝဲဒီအကနိမတာကုသလူလာတကတိကတိပါတော့မေမေဝဲလိုက်သာလာတကတိကတိပါတော့မာတဏိနောဒီတာဒီညာတို့ဒီပါတဏိနောတို့မေပါယူထုတာဒီညာတို့ဒီပါတော့ကလေးတို့မေပါမေယမနာမခိုင်တော်ကိုတော်ယမကဲသူဒီတို့ဤစီတဲ့တော်ကလေးပါကဝီတော့ဒီတိကဲလာပကတာညိုပြီးတော့ဒီစတာရဲ့ဒီတော့ ရှင်ဘောလူကဒီနေရာမှာအပြည့်ပြိုင်ပွဲအကြောင်းပြောတယ် ဆိုတော့လူတဲ့တာပါခါတော့ဖေးနေပါခိတဲ့တော်တာပါပရိုဒါ အဲ့ဒီခေတ်မှာဒီမာရသွန်ပြိုင်ပွဲကနာမည်ကြီးပေါ့ အစတော့ဖေးနေမိပါတဲ့တာလုခုလုပဲအမီတို့လေနေပါခိပရိုဒါ ကျွန်တော်ရုပ်ရှင်ထဲမှာတွေ့ဦးတယ်မာရသွန်ပြိုင်ပွဲမှာပန်းဝင်လာတဲ့လူကိုဘယင်ကနေပြီးတော့မှပန်းဥယျာဉ်လေးခေါင်းမှာစွတ်ပေးတယ် နော်တောင်မှုဘချင်ဘူးနော်အတော့ပါလာခိပရိုဒါနေခတိတဲ့နေစောပါပါမင်းနော်ပါဘူးပါဟဲ့ဒီလာနေကိုဖားနေတော့ဟဲ့လာတော့နော်ဖာဖော်ပေါ်ရနေ အဲ့အခုသူကပြေးတဲ့လူအကြောင်းပြောတယ် အခုတော့စောပလူအတာပွေဖေးနေကတူတာပါကတော့ပါခိပရိုဒါ ဒါပေမဲ့သူတို့ကတဲ့ညှိုးနှွမ်းပျက်စီးတတ်တဲ့ပန်းဥယျာဉ်ကိုရဖို့ပြေးတာတဲ့ ကျတော့အဝတ်တိခိတာဟောဒီပါခိပရိုဒါဖေးနေစောပလူတဲ့နေဒီတော့နေပါတာဟောတီယိုဖောက်ခုလူလာအဒီလာဒီ ငါတို့ကမညှိုးနှွမ်းမပျက်စီးနိုင်တဲ့ပန်းဥယျာဉ်ကိုရဖို့ပြေးတာ မိမိနာနေရဖို့ခိတာဟောဒီမြို့တာဖို့ဖခုတလူလာတဲ့ဥတိကလာတဲ့တော်တော်ကြီးလာပဲ အဲ့ဒါဖယားခင်စီရရမယ်ဆုလက်တရဖူကိုပြောတာ နော်တော့ဝဲတဲ့တာလည်းဖို့ခိခဲနေမြို့တာခုတလူလာဟဲ့ဆိုင်လာဦး ရှင်မောလူကအပြည့်ပြိုင်ပွဲအကြောင်းပြောတယ် တော့လူတဲ့ဘာကတော့တာခိပရအဂီလို လက်ဝဲပွဲအကြောင်းပြောတယ် ဘာကတော့တာထိုးအဂီလို အလဲထွန်းတဲ့အကြောင်းပြောတယ် ဒါဘာကတော့ပါထူစီအဂီလို ဒီကိစ္စတော့ဘလုံးပွဲအကြောင်းတော့လည်းသူပြောမှာ နော်မြို့ကဘုခေတဲ့ဝဲတဲ့ဘာကတော့ပါထူဘောအမီနဇာလိုဘာအဂီလိုတဲ့ အဲ့တော့ပရီးမီးယားလိတော့မရှိလိုက်လို့ အစကတော့ဖဲနေ English Premier League တဲ့ဖတ်တော့ဒီပါလေ ရှေ့ဘောလူကကြည့်မဲ့ပုံက ဘာတဲ့ချောပေါ်ကပွားဝဲတာရိုနိုင်ဒိုစစ်ပါတော့ ဆိုတော့လောကစာပေတွေလည်းသူဖတ်ပုံရတယ် အခုတနေ့တော့အဝဲဖတ်လီလေတော့ကို
ဒီဖာအော အဲ့သူရေးတဲ့ကျမ်းစာထဲမှာလောကီစကားတွေလောကစာပေတဲ့စကားလုံးတွေပါတယ် အခုတော့အဝဲကွဲလီနေတိချီလောတော့ဘာကတော့ဟောကွာတာဥတာခေခအတာပါထွဲတော့ကွဲရတာ သူကတော့မျက်စိရှိမှမြင်သမျှသူ့အတွက်ဖွင့်ပြခြင်းဖြစ်တယ် နော်တာလည်းအဝဲချီပါလက်မဲ့ခင်းနေအဝဲတေးပြဝဲတာထုထတော်ဝဲတာဒီလောက်ဖလာဝဲတာ ဟိုအဖန်ခံလို့စစ်တီတယောက်နဲ့တွဲပြီးတော့ဖမ်းထားရင်တော့မှ နော်အတို့ရဲ့ကျူဖို့တကဘာတာပေါ်နေအော်အဝဲမချီလေး အဲ့ဒီရဲမက်ကိုကြည့်ပြီးတော့မှ ဝဲကွာတာစီးတယ်စီးပလိုက်တယ် အာကယ်ရင်ကြီးသောတန်ကမောလုံး အာဘာတကယ်နေကေဝဲတာပေါ်လာနေပါအခုသလူနော်လားမထူတာ ဖြတ်မှချင်းရုံတစား နော်မြင်းမြန်းနေဝဲတာတော်တော်လောအတူကိုတော့ သစ္စာရင်းသောခပန်း တာတော်တော်လောတူကိုတော့ ဧဝံဂေလိချီစို့ တာတူစာခေါပရော အယုံကြည်ခြင်းတိုင်းလွာ တာနာတူကိုတော့ အနုကပတော်ဒါ အဝဲရွာကလူထားတော့ အဲ့ဒါသူနဲ့အတူတူဖမ်းထားတဲ့စစ်သားကိုကြည့်ပြီးတော့သူကဖွင့်ပြခြင်းဖြစ် မ တယ် မနဲ့သူလာပေါ်တယ်ဖာအကူကတာကြီးရဲ့ရဲ့အဝဲပွားဝဲတဘလောကနေအဝဲလောဖလာတော့ဝဲတာပါသူဖို့တကကေကတာဘူးအပေါ် မဟောင်းကဒါဝိနဲ့တူတယ် နော်ဒီပလဲစောတာဝီနေလောကဒီစောပေါ်လို့တော့ မျက်စိရှိမှမြင်သမျှကသူ့အတွက် revelation ဖွင့်ပြခြင်းဖြစ်လာ အဝဲအတောင်မှုတော့ကိုချိပါမလို့လည်းနေအဝဲတာလောဖလာနေအော်လဲတာဒီဖာဒီခေါ်ပြန် အခုတေကောခိုးမှလည်းသူအပြည့်သမားအကြောင်းပြောတယ် အခုတော့ဒီလိုတဲ့ကလေးတို့ဖိပဲနေအဝဲကတူတာဘာကဆောလို့ကတူတာဘာကတော့ပါဖိပရိုဒါကြီးလို့ ပြေးတဲ့လူတယောက်ကိုစဉ်းစားရင် ဒီမျိုးဆုံးမကွာကွာဝဲခိတာ ပြေးတဲ့လူမှာပန်းတိုင်ရှိတယ် ကွာလည်းခိတာနေတော့အတာပညိုအတာတော့ဖော့တူတာခိတာလို့ ဘယ်ကိုပြေးရမလဲဆိုရင်ပန်းတိုင်ရှိလား နော်ခမပရိုဒါနော်ကွာလည်းပရိုဒါနေဖော့တူခုတာနေတော့ခိတာတမယာပရိုဒါတမယာ ရှိလား ဖော့တူကတော့ရှိတယ် ပန်းတိုင်ကိုပြေးနေတာ ဖော့တူလားဖော့တူလည်းကပါခိပရိုဒါခုတာတော့ခိပရိုဒါတော့ အိုးလူငယ်တဲ့နှစ်တွေတို့က အပူပင်းနီလာဖာနေ ကျွန်တော်နှစ်တစ်ခုရဲ့အစတိုင်းမှာ ကောင်းမြောင်းနီတော့မစ်ထလီနေမှာကြလေ ဒီနှစ်တွင်းမှာဘာတွေလုပ်မယ်ဆိုပြီးတော့မှ နီတော့ဝေးပကမမနီလေမနီလေနေ နှစ်တစ်အစမှာသုံးရဲ့အစာချောင်ဆူတောင်းတယ် နီတော့ထလီဒီတော့သတော့ ပြီးလို့ရှိရင်ဒီနှစ်အစနဲ့အဆုံးတွေဒီတစ်နှစ်အတွင်းမှာဘာတွေလုပ်မလဲဆိုပြီးတော့တင်းနှစ်သုံးလေးအမှတ်စင်နဲ့ချပြီးတော့မှကျွန်တော်ရည်ရွယ်ချက်တွေရေးတယ် နီတော့ထလီနေတော့နီဝေးပကမမနီလေနေဝေလောတာတာဝေတာကလောကမတက်ဒီတယ်လူပါ ဒီကျန်းစာတုံးအစဆုံးပြအောင်ဖတ်မယ် နီတော့ဒီစစီတော့ကထူရင်တော့ဒီနေခါလာတဲ့ နေ့မရောက်ဘူးတဲ့နေရာတစ်ခုဧဝံဂေလိသွားမယ် တာလော်လေတူတူနော်ဘလော်ဒီပါလေတာခရစ်တော်ဝနီကလေးတော့ သုံးအင်္ဂလိပ်စာဒီထက်တိုးတက်အောင်လေ့လာမယ် ဒီကမလိုအဲ့တော့ကလောအဖလထေးအကလူထေး အဲ့လိုပေါ့၄ပါလုံးမယ်၅ပါလုံးမယ်1 2 3 4တဲ့ပေါ့ ရီရခုနီပါရဲလောပါစ ဒီတော့လာဟိုကျောင်းသားလို့ပေါ့ကျောင်းဆက်တက်ခါသာနှစ်စမှာတော့ဂုံလူ6ပါသား ဘာကျိုးဖို့နေနော်လည်းကော်ပီယောနေကျိုးထော်လို့နေသူချူတာကျိုးအတနီရဲ့ကမတ်တယ်လေပရိုဆိုခုဘေလီခုဘေ နှစ်တဝက်လောက်ရောက်တဲ့အခါကျတော့၄ပါသားလောက်ဆိုလည်းမစိုးပါဘူး ဒီလိုထော်ကျိုးတော့ပါနေမိနေတာလူတွေပရိုဆိုလူတွေပါလေ ဆာမွေလာပြီးတဲ့အခါကျတော့အောင်ရင်တော်ပါပြီ ဒီလည်းတော့ဆက်ဘူးလာလေးနေမိပရိုယူနေပါလေ တဖြည်းဖြည်းနဲ့ကြာလာ ဒါဒီအတပညနေလို့တော်တော်လို့ ဟိုရည်စရာဟာတာတစ်ခုရှိတယ် တဲလို့ဒီဦးခါဒီ အရင်တော့မိန်းကလေးတွေကတက်ကစုတက်လို့ရှိရင်လေ နော်လဲညနေပုံမှုဖာမိခေါ်ခေါ်လီဂျိုလေးနေ တက်ကစုမှာသူတနခါသွေးတဲ့ခါလေ ဟိုလည်းခေါ်လီဂျိုကရဝနေအဝဲဖူးမယ်လည်းတနာခတ်တော့နေ သွေးတဲ့ခါသူကရီးစားကိုစိတ်မှန်းတယ်ပေါ့စိတ်ကူးတယ်ပေါ့ အဝဲကလေးတနာခါအခါနေချုံမော်တဲ့တော့ ဆရာဝန်အင်ဂျင်နီယာဆိုပြီးသွေးရတယ် ဟိုဒါသူ့ဝဲတာတနာခါခေါ်တယ်ဒီတိုင်တော့ဒီကပါကဲတော့ဒါတောက်ကတိတရာမိမိအင်ဂျင်နီယာ ဒီမှာလို့အတူကောက်ဆိုတော့ MCRIT ဆိုပြီးသွေးရတယ် ဒီရောနေတဲ့ MCRT ဒီပါနေအဝဲကလေးဝဲတာတနာခတ်လို့လေ လူတိလောက်နေလေရီးစားမရဘူး ဟိုလူတွေဝဲတဲ့တော့တဲ့နေဒီပါ အဲ့ဒါလည်းရှော့လာ equal လောက်ဆိုတော့ ဒီနေ့တဲ့တော့ထောက်တော့တဲ့နေမှာလေ economy ပြီးနေမှာဖက်အမှလည်း economy တော့ပါလား အဲ့ဒါလည်း final year ရောက်တဲ့ထိရီးစားမရဘူးလေ ဒီလက်ဒီကတဲ့နေရတဲ့နေဒီပါတဲ့တော့လေ နောက်ဆုံးနေ့ရောက်နေရီးစားမရဘူး ဒီလက်ဒီကတဲ့လေတဲ့တော့နေဒီပါ အဲ့ကြောင့်တနခါသွေးတာပြောင်းသွားတယ် ဝဲကလေးတနာကနေအတိုင်းတို့ဆက်လဲ ရာယူမယ် ဒီတွေကဘာလဲနေတွေကကနေဟီလာဘာလဲနေတွေကဟီလာ အေးလို့ဈေးမတင်နိုင်တော့ဈေးကညော့လာ ဒီတော့တော့ဝဲအတဲ့တော့ကပတော်ထောနေတော့ဘူးလို့ပါ အဲ့တော့ကျွန်တော်နေ့တည်းအစားတိုင်းမှာဟာဒီနေ့တစ်နေ့တွင်းမှာငါဘာတွေလုပ်မယ်ဆိုတော့ရည်ရွယ်ချက်တွေထားတာပေါ့ ဒီလက်นี่ထော်လေးနေတော့ပလောပတာတော့ပတာပညိုဖာဒီနေ အဲ့ဒါကျွန်တော်ရဲ့ပန်းတိုင်ပေါ့ ဝဲဒီတယ်လဘခွတ်တာ
အဲ့ဒီလိုလုံလာရင်းနဲ့ဘုရားခင်ဖွင့်ပြတဲ့အရာကိုမြင်လာတယ် ပမာဒီနေတော့လက်ခိတော့တဆာရနေလို့ထားတာဒီဝါ အပြေးသမားတယောက်မှာပန်းတိုင်ရှိလား ဘာခိပရဒါတွေကနေဖော်တော့ရ ရှိတယ် ဒါပေမဲ့အဲ့ဒီပန်းတိုင်ဆိုတာသူကတတ်မှတ်တာလားဒိုင်လူကြီးကတတ်မှတ်ပေးတာလား ကွာလာအပါလောဖော်တော့နေအနောကစားမေမိတမြန်နေစီညောကွာလာစီညောဒေတာတဖာပါလောအေးလေးလေ ဒိုင်လူကြီးကတတ်မှတ်ပေးတာဟာ နော်စီညောကွာပါလောဒေလီဖော် ဟို တော့ မှာပြိုင်ပွဲချင်းပါတဲ့သူပေါ့ပြိုင်ပွဲချင်းပါတဲ့အဖွဲ့ရှိထားတော့ဒိုင်လူကြီးပေါ့ နော်တို့နေဘာကမတာပရခါနေကမတီအမိတမေပါပရဒါဝဲဒါလူကြီးနော်စီညောကွာ အဲ့ဒီနေရာလေးတာထွက်မယ် နော်နံပါတ်ဟာလောစားတော့ဖေးလေတာလောဖေး အဲ့ဒီနေရာမှာပန်းဝင်မယ် နော်နမီလေဒီလေဖေးနေနေ အဲ့တော့အပြေးသမားကိုယ့်ဟာကိုတတ်မှတ်ပြီးပြေးလို့မရဘူးလေ အခုတနေ့တော့ဘာခိပရဒါကနေကခိဒါဒီအကိစ္စတော့ဝဲတာပါပနော်အတာဆုပ်မတို့ဒီပါ ဒိုင်လူကြီးတတ်မှတ်ထားတဲ့အတိုင်းသူပြေးရတာလေ တာစီညောကွာအတာပါပနော်အလုံးမတော့ကပါခိဝဲ အခုကပန်းတိုင်ကိုကျွန်တော်ကကိုယ့်ဘာကိုတတ်မှတ်တာဖြစ်နေတာ အခုတနေ့တော့မုံဆက်တနေ့နေနာရရနေပဖော့တဲ့နေပပါလောပမညာကောရတယ် ဒီနေ့ကျွန်တော်တို့အများကြီးကအဲ့ဒီလိုဖြစ်တယ် မုံဆက်တနေ့ပွဲအားကမတောင်းဘူးနေပပါလာဒီ ကိုယ့်ရဲ့ရည်ရွယ်ချက် နတာပညို ကိုလှုပ်ချင်တာ နေအဒမာရာ ကိုဖြစ်ချင်တဲ့အရာ ဒိုကေတော့ဒီလေ အဲ့ဒီအထဲမှာသွားတယ် နော်ပလဲလာလက်တာတခါနေပေါ့ အဲ့ဒါဘာနဲ့တူလဲဆိုတော့ကိုယ်ပန်းတိုင်ကိုကိုယ့်ဘာကိုတတ်မှတ်တဲ့အပြေးသမားနဲ့ ဒီ တူပါ ဒီနေတော့ပလောတာပုံစံတာဝဲဖော့တဲ့တော့မချတာဝဲဖိတာတော့ပချကေတယ် အပြေးသမားလို့ပြောရင်အပြေးသမားရဲ့ပန်းတိုင်ကကိုယ်တတ်မှတ်ထားတာမဟုတ်ဘူးလေ အခုတော့မင်းတဲ့ဖာပရဒါနေဖာပရဒါကတပါလောဖော့တယ်ပါ ဒါကြောင့်တင်းရဲ့ပန်းတိုင်ကတင်တတ်မှတ်တာမဟုတ်ဘူးဘုရားသခင်တတ်မှတ်တာဖြစ် နော် တာ ဖော့တယ်နေပါလာပါလောနေနာနေတမီနေကစားပါမီရွာလော တင်းရဲ့အကြံစီမဟုတ်ဘူးဘုရားသခင်ရဲ့အကြံစီပြည့်စုံတဲ့အသက်တာဖြစ်ရမယ်ဟာလေလု နေ ယာ တောင်မွန်းကိုမွန်းတာပါတာကေရောတမီပါနပါမွဒီရွာတာပါတာကေရောနေမီတာကတော့အာမင် အဲ့တော့ခုနပြောတဲ့အသင်းတော်ဆိုတာကျွန်တော်တို့ရဲ့အကြံစီမဟုတ်ဘူး အခုတော့ဘုရားပြကြပါတော့တောက်ဖို့နေတမီလည်းပက္ခစားတာဝဲပတာပူတော့ဘာလို့ပတာရတာခဲပါ ဘုရားသခင်ရဲ့အကြံစီတော်ဖြစ် နေ တယ် ရွာတာပူအတောက်ရတာခဲ အဲ့ဒီအကြံစီတော်ထဲမှာကျွန်တော်တို့ကပါဝင်အစိခံနေတာ အခုတနေ့တော့လည်းရွာတာတူရွာတာရတာခဲပုံနာရရပပခုမာတော့ကောတာ ကျွန်တော်တို့ထောင်တာမဟုတ်ဘူးတော့အသင်းတော် ဘာ ဆိုတာ ကတူတော့တောက်ဖို့ဘူးဒီနေပါ လူကထောင်တာမဟုတ်ဘူး ဘာကညစုတော့နေပါ ။ဗျာကလူထောင်တဲ့အသင်းတော်တွေကျွန်တော်တို့တွေ့ရတယ် ချီပါလို့မဆက်နေပါညတူတော့တောက်ဖို့တော့ ။ကျွန်တော်လည်းဒီလိုမေးတယ်လေဆရာမြန်မာပြည်မှာအသင်းတော်ထောင်ထားလား ဘာတနာတိပါတော့တရာလက်ကောပြောဖို့နဲ့စုတော့တောက်ဖို့တပြ ။ကျွန်တော်တို့ဟာကျွန်တော်မထောင်ဘူး ဟိုဒီစုတော့ပါ ။ဟောဆိုအသင်းတော်ဆိုကျွန်တော်ထောင်တာမှမဟုတ်တာ နော်တောက်ဖို့နဲ့စုတော့နေပါ ။ခုနပြောတယ်ကျွန်တော်တို့အသင်းတော်အစပြုရော အခုတော့တောက်ဖို့စားတော့လေတဲမှုကနေ ။ဒါနဲ့တရက်တော့လမ်းမှာသွားရင်းနဲ့ ဒီလဲလာလဲတဲကိုလေ အဲ့လိုကျွန်တော်တို့လည်းအေးဝင်ကြီးလေးပါအတူတူဟောဘူးတဲ့ဆရာတယောက်နဲ့လမ်းမှာတွေ့တယ် နော်ပါစီတဲလောက်တော့တာခုစောဒါလည်းကဲခုတော့တူတော့တရာတကနေ ။သူကကျွန်တော်တို့တွေ့တော့ဖေအောင်တော်သူလေးမင်းအသင်းတော်ထောင်ထားတယ်ဆို နော်ဝဲချီရတော့တဲ့တာအေးတရာဆောင်းတယ်လေနော်နဲ့တူတော့ဖို့ ။ကျွန်တော်ဟာမထောင်ပါဘူးလို့ တူတော့ပါ ။ငါကြားပါတယ်တဲ့ ရင်နာဘွဲ ။အာခင်ဗျာလေကျွန်တော်ဘာလို့အသင်းတော်ထောင်ရမှာလဲဆိုတော့ ဒီကြောက်မှတူတော့ဖို့ပါမလဲရပါတူတော့ပါမလဲ သူကမင်းငါ့ကိုတရားဟောမဖိတ်ချင်လို့လား ဝဲတဲတိုင်းရတဲ့တော့လေလေဖတ်ရလဲတော့ပါဟာလေ အာမဟုတ်ပါဘူးလို့ ဒီတော့တမေပါ မင်းထောင်တယ်လို့ငါကြားပါတယ်တဲ့ တူတော့ရင်နာဘွဲ ငါမထောင်ဘူးလို့ ဒီတော့တူတော့ပါ အဲ့တော့ပြီးတော့ ဝီလာ အဲ့တော့ ဝဲလေ အဲ့ဒါသူကကျွန်တော်တို့ဘုရားရှိခိုးတဲ့ဟောလာစောင့်နေတာ နေတော့ဝဲခေါ်ရလဲဘာမှမလုပ်ရတယ် ကျွန်တော်တို့ကလည်းသူများဘုရားကျောင်းငှားသုံးတာဆိုတော့လေဗေဒင်ငှားသုံးတာဆိုတော့မနေ့ပိုင်းကပိုင်ရှင်တွေကသုံးတယ် နော်ဘောခေါ်နေတောက်ဖို့ပဲနေအကစားဝဲတူတာတာဆွတော့ဘာမှလည်းဝဲပငါဝဲတာတာလော်လဲပုသူပါရလော အဲ့ကျွန်တော်တို့ကညနေချာမှညနေ4နာရီချာမှ ဝခေါ်လူနာရီမှာပဲလေဒီပါရ သူကမှားပြီးတော့မနေ့ကလေးရောက်နေတာ နော်ဝဲနာဖုကမဝဲတာလဲဘောဘောနေဟဲ့တူလီလဲတော့ဝဲနေလေ အဲ့မဲ့သူလုံးဝညနေအထိစောင့်နေတာ ခေါ်တယ်ခေါ်လို့အချက်တော့ အော်လေကျွန်တော်လည်းလာအောင် ဒီလေဟဲ့တူလီ မင်းငါ့ကိုပြောတော့မင်းအတင်းတော်မထောင်ဘူးဆိုတဲ့ ဒီမှာတူတော့ဖို့ပါတဲ့ရ သူကဒါသူလက်ဖူးလက်ချက်မိတယ်ဆိုတဲ့သဘောပေါ့ နော်ခေါ်ရတာဝဲတဲ့ဟဲ့တီလည်းနဲ့ဟဲ့တီလည်းကြတော့ မင်းအခုဒါပါလေတဲ့ โอเคနမဘူးတော့ ကျွန်တော်ပြောတယ်အဲ့ဒါခရစ်တော်ထောင်ထားတဲ့အတင်းတော်လို့ ခရီးသူတော့တောက်ဖို့တာဝဲတယ် အဲ့ဒီမှာကျွန်တော်ကအစီခံနေတာလို့ ရနေရမနာတာတိတာပါတာမလား ကျွန်တော်ထောင်လာမဟုတ်ဘူးလို့ ဒီလေရသူတော့ပါ အဲ့သူဒေါသထွက်တယ်မင်းစကားကိုကတိကတ်ပြောရဲကောင် ခုတည်းရတယ်နာဟဲ့ကိတဲ့ကူတော့တာမျိုးလေတဲ့ ဟုတ်လေတကယ်ရွှတ်ဒီအတိုင်းပြောတာလေ တော့ဆက်ရှုနေတဲ့တာရ
이거 수로 예자고. အဲ့တော့ကျွန်တော်တို့ထောင်တာမဟုတ်ဘူး 우리나라 때문에 이렇게 수로 봐. ကျွန်တော်တို့ရဲ့ agency မဟုတ်ဘူး 때문에 이렇게 따로 작게 봐. ဘုရားသခင်တည်ထောင်တဲ့အသင်းတော်ဖြစ်တယ် 나 오프님이 크리에이터 그 사람을 다 수로리노. ဒါကြောင့်ကဘာကြီးပေါ်မှာအသင်းတော်ဆိုတာမပြောက်သွားဘူး 아쿠다니도 하고 클레니 다우다 딜레 크리다 오프리 로마 하고 되봐. စပြီးတော့ပေါ်လာကြတဲ့ကဝိုင်းပြီးတော့အပြတ်ရှင်းတာ 너미 관리도 사도를 다 오프 바다 풀어를 마다 아프니. 와 에도 마하마 말로고 마하고 다 오프니. အသင်းတော်ဆိုတာမပြတ်သွားဘူး 나를 다 오프니 로고 하고 되봐. အဲ့ဒါဘုရားသခင်တည်ထောင်သောအသင်းတော်ဖြစ်တယ်ဟာ 오늘은 다 오프 아웨니미 다 오프 크리 수로 오프. လူကဖြတ်လို့မရဘူး 와 그녀 마하고 되니봐. အခုကျွန်တော်တို့ဒီနေရာမှာစုဝေးရင် 테이나리아 뭐 해봐 풀어다 테이. ဒီယုံကြည်သူစုဝေးရဘုရားရှိခိုးအသင်းတော်ပဲ 완나라 폭박 풀어다 알로니 럭사 요한메 야니미라 다 오프. ဒါပေမဲ့ကျွန်တော်တို့စုဝေးတဲ့ဒီ building အဆောက်အုံကိုတော့ 나기 케이 해봐 풀어 나를 다 수토라 메다 다 풀어 보러다 페이 아프니. ဘုရားကျောင်းခေါ်တာပေါ့ 자 이거를 다 바이와 떨어져. ဘုရားကျောင်းကိုဖျက်လို့ရတယ်နော် 민미를 다 수토 왜는 테러 거든이야. 자, 니. ဖျက်လို့ရတယ်အသင်းတော်ကိုဖျက်လို့မရဘူး 너 민미 다 수토니 너. 떨어니 너 말로 보니 민미 다 오프니 말로 보더니 봐. ဘုရားကျောင်းကိုဖြိုချလို့ရတယ် 나를 다 수토 떨어니 테러 보는 뭐 말로 보지. အသင်းတော်ကိုဖြိုဖျက်လို့မရဘူး 민미 다 오프니 너 말하거든이 봐. ဒါတမန်တော်ကန်းကြီးနဲ့မှာအသင်းတော်စကြတဲ့က 우다는 미 걸려 맞아 새도 기타 오고 살아 수도다리. အသင်းတော်သမိုင်းတောက်လျှောက်မှာလူတွေကအပြတ်ရှင်းဖို့စဉ်းစားတယ် 미 과사도 럼마다 새도 기타 오고 살아 오플레도 수도다리 니도 와하고 부르바 에도 마 하고 말로 마다 다 오고리. ဒါပေမဲ့ရှင်းလို့မရဘူး 마 플로그 왜마 하고 그게 되니 봐. အဲဆိုဘုရားသခင်တည်ထောင်ထားသောအသင်းတော်ဖြစ်တယ်ဟာလေလုယာ 아멘. 다 오고 왜니 마다 수도를 크리티사 불러. အာမင် 아멘. အဲ့တော့တင်းတဲ့ကျွန်တော်ကအဲ့ဒီဘုရားရဲ့အကြံစီတော်ထဲမှာ 나래야 뭐해들 바보 바울러 이거 아까 수도 팔라고. ကျွန်တော်တို့ကိုဘုရားခွဲခန့်မှတ်သားတဲ့နေရာရှိတယ် 나래야러 법무받다노 다 말을 바보 바마니 기사가 팔로 솔로니 바 그게 왜다. နံပါတ်1ကတော့နေမိယာဂျေရုဆလင်အတွက်ဝင်တာစိတ်ရှိတယ် 너 다 거치기 대 배치러 저는 크메야니 아왜 아싸 우에다 러 예루살렘 ဆိုတာကအသင်းတော်အတွက်ဝင်တာစိတ်ရှိတယ် 아코비아니 아왜 오플레플레니 아싸니 세부로 다 오고 အဲ့တော့သင်ကဒီအသင်းတော်မှာလာပါဝင်တယ်လို့ပြောတဲ့အခါယုံကြည်သူစုဝေးကိုလာတဲ့အခါ 아코비아니 아왜 미빠드가 러 해파 쿠로 다레 다 오푸시다니 태관나라 불바 해파 쿠달로니 아왜 나기데 해파 쿠마도 거베니 တရားဟောတာလာနာထောင်ပြီးတော့ခွန်အားရပြီးပြန်သွားရုံလေးအဲ့လောက်လေးမဟုတ်ဘူးနော် 코블라 헨 히네 유아글루탄니 바 유아글루탄니 위네 바도 기도위 디니 데미 러버 테레바 ကဘာကြီးပေါ်မှာနာမည်ကြီးတဲ့တရားဟောဆရာတွေရဲ့ဖျားเจ้าတွေ 무사드니 와호타라미 우사 플라타 오푸르 파니 우도루 အလူတွေအများကြီးတက်တယ် 발레 톨바 유아도루 အမီဂါ church ဒီလိုပြောတယ် 너 거기다가 미가 너다 오푸아 파토를 무사드니 ဆိုတော့ကျွန်တော်တို့ဖျားเจ้าမှာလည်းရှိပါတယ် 보고 케이너 거비어 미리비 케이나 부소라이 다 오디니 오 တချို့သူတွေဟာကျွန်တော်တရားဟောတာကိုသဘောကျလို့လာနားထောင်တာ 와드너너니 짜이와다 이다 시데테로 바다 이다 시데테로 오더라 해그나 디니 오 သူတို့ခွန်အားရပြီးတော့ပြန်တယ် 제가 따라래 허가 따라무 오더라 해너 니리네 바라 기로 ဒါပေမဲ့ဒီကိုယ်ွယ်ချင်းအစုဝေးကိုသင်လာတဲ့အခါအဲ့လိုတရားဟောတာနားထောင်ပြီးပြန်ရုံလေးမဟုတ်ဘူး Pasal kino kepa michela ni hekana ta kesowido ni ni baro kiwo ni ba. ခုနနာမည်ကြီးတဲ့တရားဟောဆရာတွေရဲ့ဖျားเจ้าမှာလာနားထောင်တဲ့လူတွေအများကြီးပဲ Yete muka teradamala mi huta pla pale kana ta keso udo du. သူတို့တရားဟောတာကိုနားထောင်ပြီးရှင်းနေပြီးတော့ခွန်အားရပြီးပြန်သွားကြ Hekana terawe ni sidetelo yo agli thado mu ba o ni ba ba o do ni ta do ki. သူတို့ကအဲ့ဒါဧည့်သည်လို့ပါဝင်တာ Wa ti de phani pakoda le mi temu yo. ဆိုတော့အသင်းတော်မှာသင်ကအဲ့ဒီလိုမျိုးမဟုတ်ဘူး Ta o phu de phu bu ni te phu mi wa temu ba. ကျမ်းစာထိုသခင်၌စိုက်ပျိုးခြင်းဒီလိုပြောတယ် No, teo da di so si teo da di pa tu da di tu da. ဗာရိဇံခံတယ်နှစ်ချင်းခံတယ် No, ando ni da no chili.
ဒီအသင်းတော်မှာတင်နေချင်းခံတယ်လို့ပြောရင် Aduh ni tahu pun pun boleh cip ni. အဲ့ဒီအသင်းတော်မှာတင်းရဲ့သက်တာကိုစိုက်ပြောခြင်းလည်းဖြစ်တယ် Kau punya ni tahu pun wei pun ni nak kita dah tak kiri dekat lepas tu loh kan ni. တင်းကလာနာထောင်တရားဟောလေနာထောင်ကျင်납ပြီးပြန်သွားအဲ့လောက်လေးမဟုတ်ဘူး Aku tadi dah ni tempat ni boleh kena jual kalau tak tu ni kamu dah kiri ni apa. ဒီအသင်းတော်ထဲမှာတင်းကိုဖျားကကိုအင်္ဂါတစ်ခုဖြစ်နေတတ်မှတ်ထားတာဖြစ်တယ်ဟာလေလု Tahu ယာ pun ni saya palona di not kha aku tadi dah nak ni wei kiri kau kha kalau tahu pun wei pun loh ni dah ni bagian အဲ့ ni. ဒါကိုတင်သိရမယ် Awei ni bagian. အဲ့ဒါကိုတင်သိမြင်လာတဲ့အခြေအနေကိုရောက်လာမယ် Nak bagian apa tahu tu le. Nam ni wei dah not kha le. ครินอโคเวฟูแล้วคริดเอาเวฟู ဖျားကငါ့ကိုဘယ်နေရာမှာခွဲခတ်မှတ်သားထားလဲတင် အခု သိ တ ရ ည်းတော့ဒီပနာရာဖုတကတော့ဒီတောက်ဖုတကတော့တော့လဲတောက်ဝေပူနေတဲ့ဆရာပါလို့ရတဲ့ကမျိုးတာဒီဟိမူဒါတော့ကီရောဖဲတဲ့ခါစ မနေ့ကပြောတယ်ဒီမိမဆာမှာအခန်းကြီး73ခန်းရှိတယ် အမဟာနီကရတဲ့လဲတလည်းနခွေမရနေပိုဝဲတာစစ်သက်ဆက်လို့ အဲ့ဒါကိုနှစ်ပိုင်းခွဲပြီးလေ့လာလို့ရတယ် ဒီစစ်သက်တို့နေတော့ဖာဝတာခီပတော်ခီကဒရူမ ပထမတစ်ပိုင်းက တဲ့ပတော်တဲ့ဒရူနေ ဗာလဲ ဆက်လို့ ပြန်လေတိဆောက်ခြင်း နော်တဲ့လခုနေမျိုးတာတာဖူတော့ဘောတော့ကဒါကြီးလား rebuilding တိဆောက်ခြင်းပြန်လေတိဆောက်ခြင်း တဲ့ပတော်နေမျိုးတာတာဖူတော့တာဘောတော့ကြီးလား နေမိယာရှုရှန်နန်းတော်မှာရှိနေတယ် ဇောနခွေမရတဲ့ဝဒါလဲဝေရှိရှာဘူး ဒါပေမဲ့ဂျေရုဆလင်ကိုပြန်သွားတိဆောက်တယ် နာကီအဝဲကီဖူတော့ဘောတော့တာနေလည်းလည်းယေရုရှလင် ရှုရှန်နန်းတော်မှာရှိနေတာသူအားလုံးအဆင်ပြေလား အဝဲကိုလည်းဝေရှိရှာဘူးနေတာခဲလည်းပါကြီးပါဝါ ပြေလား နာခဲလည်းပါကြီးပါဝါလို့ ဒါပေမဲ့ဂျေရုဆလင်ကိုပြန်သွားတိဆောက်တဲ့အခါသူ့ရဲ့အဲ့ဒီအဆင်ပြေတဲ့အခြေအနေကိုထားခဲ့ရတယ် ပါစဒနာကနေတော့ဒီလိုတော့ကီဖူတော့တာလည်းယေရုရှလင်တော့ဒီတာလာပါကြီးပါဝါပါဘလောပါဒါလည်းဝဲလည်းဝေရှိရှာနေမှာပါဒီခဲလေ ကျွန်တော်တို့ကကိုယ်အဆင်ပြေချင်နဲ့သွားတယ် ဝဲအားကအပလောနေပတာအုံးမနေဒီပါကြီးပါဝါလီလည်းတော့ဘုနော်ကနေတော့ပတာမှုပတာပြီးထဲနေတော့ ဆိုတော့တင်းအဆင်ပြေခြင်းလေးထဲမှာချင်နဲ့ဖို့မဟုတ်ဘူး အခုကတော့တပမီပါလားအတမှုသမီထဲလေတာပါကြီးပါဝါအကတော်နေပါ ဒီမိစီတို့သူညီတွေရောက်လာတယ် နော်ကျွန်တော်ခင်မရအပူတော့တကောပဲဟဲ့ကျေဆူအောင် အာဂျေရုဆလင်မြို့ရဲ့သတင်းကိုမေးတယ် အော်ဝက်စီကွာဒါယေရုရှလင်တာဦးတာဒီလေလေကလို့ ပြိုပြက်နေတဲ့သတင်းကိုကြားတဲ့အခါနေမိအေးဒါဆိုရင်ငါအလူငွေပေးလိုက်မယ်ကွာမင်းတို့တော့ပြန်ဆောက်ကြ တော့ဝဲနာဘူးဒါလေဝေယေရုရှလင်တာလောက်ပေါ်တာဟာကောနာတဲ့အော်ယေကေလောတာမဘူးလို့စေကိတူတော့ဒီဘောတော့ကေ အဲ့လိုပြောလား ဇွန်တို့ခင်မရတဲ့ဒီညာ ပြောလား အတေဝဒီညာကေဒီနေပါ ပြောပါဘူးငါပတ်စံပေးလိုက်မယ်ကွာဘီလာမြင်လို့ဝိနေဝပြန်လုပ်လိုက်ကြ အော်ယေကေလောတိတာမဘူးကေပွေဝဲဒါဘီလာမီဒကေတူတော့ကေဘောတော့ကေတဲ့ဒီနေပါ ပြောလား တဲ့ဒီညာ မပြောဘူးသူကိုယ်တိုင်ပြန်လာတယ် အကစားဒါဝဲကီလာကစား အဲ့တော့သူ့ရဲ့အစဉ်ပြေတဲ့အခြေအနေကိုထားခဲ့ပြီးတော့သူကိုယ်တိုင်ပြန်လာလို့တယ် အခုတနေ့တော့အဝဲပါတီကွီတာပါလီပါဝတာဘဘလောပါဒါလအဝဲလဝီရှူရှာတော့ဒီကဒါကေဆူယေရုရှလင်တာဘဘလောပါဒါလော အဲ့တော့အဲ့ဒီတိဆောက်ခြင်းအသင်းတော်တိဆောက်ခြင်းဆိုတာကယုံကြည်သူတိုင်းနဲ့ဆိုင်တယ် အခုတော့တာအိုဖွအတာစုတော့ဘောတော့နေတာပွားနာတာဘောဘောတဲ့အတာပါချွဲလို့တာလို့ ဒီကော14မှာဒီလိုပြောတယ်ခေါ်ရင်ဩဝါဒစာပထမ တက်ကရီတော့စီလူရီ ငယ်နှစ်3-4ခန်းငယ်နှစ်ကနေနှစ်3-4 အစဘောတလူယေယောကီပအဝီဒီဝလာကတိုတလတာပလင်းနီကတိုတလပါကညောတမီပါလဲရွာတော့အဝီဒီပါကညောအနာတဖို့ပါနော်တကပါဘာသာတော်လတာပူနီနေတာကတိုအထောယူတော့မိမိပါကတိုတလဝီကလူနီကတိုတလမထောပါကညောဒေါ်တသဆတော်ပါခီဒေါ်ဓမ္မမှုထောတာတော့ဝလာကတိုတလတာပလင်းနီမထောသဆတော်ဝဲမိမိမလာတို့တာလည်းဝိရကလို့နေမာထောတောက်ဖို့တော့ အဲ့ဒီမှာအခြားသောဘာသာစကားပြောခြင်းနဲ့ prophet ပြုခြင်း ဒါကဒီဆိုစီအဝေးပဖတ်နေဝဲတာခီခါဒါကတို့တာလည်း play အကာတကလူတော့တာကတို့တာလည်းဝိရကလို့ အဲ့နှစ်ခုအကြောင်းပြောတယ်ဟုတ်လား ကတို့တာဘာကတော့တာကြီးတိကိုက်ဒီမယာ အခြားသောဘာသာစကားပြောတဲ့လူဆိုတာကိုတိဆောက်တာတဲ့ ဘာလာကတို့တာလည်းတာ play နေနော်တဲ့တာ play အကလို့နေ play အတော့နေမြို့တာ
တာကူတော့ကစားတာဘောတော့တာဟိကိပါစားလို့ prophet ပြုတော်သူဆိုတာကတော့အသင်းတော်ကိုတိဆောက်တယ် မိမိဘာလာကတော်တာလို့ဝိကလော်နေမာထောတောက်ကို အဲ့တော့အငယ်3မှာ အစဘတ်တယ် prophet ပြုတော်သူမူကားတိဆောက်ခြင်းတိုက်တွန်းသွေးဆောင်ခြင်းတက်တာခြင်းလို့ငါလူတို့အားဟောပြော၏လို့ပြောတယ် မိမိဘာလာကတော်တာလို့ဝိကလော်နေကတော်တာလို့အမာထောပါကညောတဆတ်တော့ပါကညောတဆတ်တော့ပါအခီတော့မာမှုတော့ကွာကလော အဲ့တော့ prophet ပြုတော်သူကတိဆောက်ခြင်းလို့ပြောတယ် နော်အခုတည်းတော့ဘာလာကတော်တာလို့ဝိကလော်နေမာထောတယ်ဟုတ်လား အဲ့တော့ဓမ္မဟောင်းနဲ့ဓမ္မသစ်မတူဘူး ဒီဆိုစီအလော်လီတော့ဒီဆိုစီအတော်နေတည်တော့ပါ ဓမ္မဟောင်းမှာဖယားကသူတီးတန့်တတ်မှတ်ထားတဲ့နေရာမှာပဲနေတယ် လေဒီဆိုစီအလော်လီဘူးနေကဆာယွာနီအိုဝဲတာလော်လာဝဲပပနော်ဝဲတာလော်လာပါလော်ဆောဝဲလော အဲ့ဒီဖယားတတ်မှတ်ထားတဲ့နေရာကိုလူကသွား တာလော်လကဆာယွာပပနော်တာလော်လကဆာယွာပါလော်ဆောပါကညောပါလေပဲနေ မနေ့ကကျွန်တော်ပြောတယ်ဓမ္မဟောင်းမှာဖယားကိုကိုးကွယ်မှုရင်အတွက်ဂျေရုဆလင်ကိုသွားတယ် မဟာနီကနေတဲ့တယ်လီနော်ဝါတိတဖာကပါလေပါယွာနီပါလေလေယေရုရှလင် ဓမ္မသစ်မှာတကယ်ရွှေ့ပြောပြီးသွားစရာမလိုဘူး မိမိလည်းဒီဆိုစီအတော်ဘောနေကဆာယွနေတဲ့တလို့နေလေဖဲနေပါ အဲ့မနေ့ကပြောတဲ့အထဲမှာကိုးကွယ်ခြင်းမှာနံပါတ်1တတ်မှတ်ထားတဲ့နေရာမရှိဘူး အခုတော့မဟာနီကပတဲလေဒီဆိုစီအတော်ဘူးနေကဆာယွတပပနော်ဝဒါတာလော်တကလေပါလေတာဘူတော့ကတော့အဂော်နီ ဖယားကသူတတ်မှတ်ထားတဲ့ဗိမာန်တော်ထဲမှာနေတာလားယုံကြည်သူနဲ့အတူနေတာလား ကစားရွာတကိုင်းနေခေးနေအိုဝဲတာတန်လော်လေတန်လူဟီပူတခါဦးနေမိတမီရောနေအိုဝဲတာလေတန်လူဟီလာမီပနော်ခွေးပွား ဟုတ်ကြည်သူနဲ့အတူ ဝဲတာလေပန်နာတာဘုရားအတောင်ဘူး အေမာနွေလအတိတ်ပဲ ဒီမှာနွေလာခေါမြော်ရတယ် ကျွန်တော်တို့နဲ့အတူရှိတော်မူသောဘုရားသခင်အာမ ဘာ င် လာဦးလေပကလာရလား ပြည့်စုံအောင်ပြောမယ် မိတပတ်တဲ့အလဲဝင်နေဒီ ဘုရားဆိုတာထာဝရတည်လို့ဘုရားလို့ခေါ်တယ် ဒါလည်းမိတဲ့ကစားရွာနေမိရွာလာဦးလေတန်လော်ထူလို့ယောအပူသေးအခုသားတော့ ပေါ်လာပြီးပျောက်သွားတာမဟုတ်ဘူး ဟဲ့ပေါ်တော်ဝီလောမဟဲ့ဖော်တော်ဝီလောပွေရနေဒီမိပါ ဘုရားဆိုတာအရာခတ်သိမ်းကိုသိတော်မူသောကြောင့်ဘုရားလို့ခေါ်တယ် ကစားရွာလိနေတော့မိရွာလာအသိညာတာခဲလေဦးတာတော့ပကောလေကစားရွာတော့ ဘုရားဆိုတာနေရာအနှံ့မှာရှိသောကြောင့်ဘုရားလို့ခေါ်တယ် ကစားရွာနေဒီစီလို့လက်တလို့သိခဲလေဦးတာတော့ပကောလေကစားရွာတော့ God is everywhere နေရာတိုင်းမှာဘုရား က ရှိ စားရွာစီတာနေဦးလက်တလို့ခဲလေတော့ အဲ့တော့လူတစ်ယောက်ကလမ်းမှာလမ်းလျှောက်သွားရင်းနဲ့မင်းတို့ပြောတဲ့ဘုရားငါမယုံဘူးလို့ပြောရင်လေအဲ့ဒီလူရဲ့အနာမှာဘုရားရှိတယ် နေလေလေကလေနော်နေတဲ့တော့ပွားတကားပွားဝဲနေတဲ့တာကချာရွာနေရင်နာလေတော့ဘာပွားဝဲနေကပါတော့ကစားရွာဦးတော့ အဲ့ဒါသူ့ရဲ့ယုံခြင်းမယုံခြင်းနဲ့မဆိုင်ဘူး အနာတာတနာတာနေတော့ပါခါပါ ဘုရားကသူ့ရဲ့ဂုဏ်ဒရအတိုင်းရှိနေတာ ကစားရွာနေအတူအတဲလာကပါရူတဲ့မင်းနေလို့ တရားချိုတယ်ဟုတ်လား ဒါလည်းဤတာစနေချော်ရမရ ဟုတ်လား ဆရာဤတာစနေဆရာ ကျွန်တော်မယုံဘူးဆိုရင်လေ နမိတနာလေဤတာတခိုင်ဘာကောလေဤတာချောပါနမိတနာနေဤတာဆရာဆရာတာတော့ ချိုလားအဲ့ဒါကျွန်တော်ရဲ့ယုံခြင်းမယုံခြင်းနဲ့မဆိုင်ဘူးသူ့ရဲ့ဂုဏ်ဒရပဲ အဝဲနေနနာတနာနေတပါခါပါဤတာချဘူတော်နေဤတာချပါဟောပါချနေဤတာချတာတော့ အဲ့တော့ခုနကပြောတယ်ငါမယုံဘူးကွာမင်းတို့ဖခင်ကိုမယုံလို့ပြောရင်လေဖခင်ကသူ့ရဲ့ဂုဏ်ဒရအတိုင်းထိုသူရဲ့အနာမှာရှိတယ် အခုတော့နေတဲ့ဘာတကနေကစားရွာကဝဲတဲ့ဤတနာပါဘာစနာရွာတကနေအိုဝါဒီအမေရွာလာအိုကတော့အိုတာတာလည်းဘာတကနေကပါနေမိတာဒီလို့ ကျွန်တော်တို့ကယုံကြည်သူတော့ဟာလေလုယာ နာရီယဘကိုလောကဒီလေပွားနာတာဘူးဒီမြာအာမင် အာမင် တင်ကယုံတဲ့လူလားမယုံတဲ့လူလား ဒီမြပွားနာရာမြပွားနာရာလေ နာတာ ယုံတဲ့လူ ပွားနာရာဘူး ဒါအောင်ပြောမယ်ဖခင်အနာမှာမဟုတ်ဘူးနော်တင့်ဘဝထဲမှာအသက်တာထဲမှာအတူရှိတာ အခုတန်နေတော့ဒီဝဲတိတဖာနေဒီမြပွားနာရာလေတော့ကစားရောလေဒီကပါတဲ့မြပါတဲ့တော့အိုတော်သူတဲ့အီမန်နွေလာရှိတာအိုတော်သူအီမန်အိုတော်သူ ကျွန်တော်ခဏကျွန်တော်တို့ကဖခင်အနာမှာရှိတယ်လို့စဉ်းစားတယ် အာတော့ဒီချိုးမို့ဒီပိုလက်ကစားရောကပါဒီမြကစားရောလေကပါ ဟိုတချင်းမှာဒီလိုဆိုတာဟုတ် တောက်ရဒီ စိတ်မပြတ်တဲ့မိတ်ဆွေသင်ရဲ့အနာမှာဘုရားသခင်ယေရှုရှင်အမြဲရှိတယ် ချ
တပါသားကိုလည်းတော့ဝယ်တယ်လည်းကပန်းနေဆိုင်ရှုပ်ကိုထောက်ဖို့တော့ အဲ့ဒါမယုံကြည်သူအတွက်ဆိုပေးတာနော် အဝဲနေမိပတ်တနာရာသာဝီတော့နတ်တော်ဝီလို့ပတ်တနာရာဘောတော့ ယုံကြည်သူကကျတော့ကျွန်တော်တို့ရဲ့ဘဝထဲမှာကျွန်တော်တို့ရဲ့အသက်တာထဲမှာအတူရှိတာ မိမိလို့ပတ်တနာရာဖို့တဲ့ဖာနေရွာကိုတော့ပါလီရွာကိုတော့ပစိုးလီနေတော့ အနာမှာမဟုတ်တော့ဘူး မိမိလို့လည်းပါလေပါ ခဏလာဆူတောင်းခံတဲ့လူတွေရှိတယ် အာဘလို့နေပါဟဲ့ပါသူဖာတဖာနေပါသူပါညညွှန်ရဲ့ ဆရာကြီးကျွန်တော်တို့ခရီးသွားမလို့ဖခင်အတူပါရှိဖို့ဆူတောင်းပေးပါဦး အိုးစတရာတော့ပါသူပါလို့ဘောဒီတော့ကဆိုင်ရွာကလေးတော့ပွား စိတ်ချပါသေးချထည့်ပေးလိုက်ပါမယ် ဒီကျနေတော့ပါသူပါလို့ဆိုင်ရွာကနေတော့ဦးတော့နာဘာတိ ဒါမဟုတ်ဘူးတော့ဒါမဟုတ်ဘူးတော့ တမီဒီပါ ကျွန်တော်ကပြောတယ်ဖခင်အတူပါရှိဖို့မတောင်းပေးဘူး နော်ကဆိုင်ရွာကိုဦးတော့အော်ဒီဒီတဲ့ဘာသူပါ ခမရယုံကြည်သူမဟုတ်ဘူးလား မိမိဘာနာနာဘုရမေယာ အဲ့ဒါဆိုဖခင်အတူရှိပြီးသားလေ မိမိဘာနာနာဘုရကဆိုင်ရွာဦးတော့နာလီ ကျွန်တော်အခုဆူတောင်းပြီးတော့ထည့်ပေးလိုက်မှသခင်ရှုလိုက်လာမှာမဟုတ် ဘ ဘူး လို့ရပါသူပါဦးတာကဆိုင်ကျုပ်ရဲ့ဟဲ့နူဝဲတာဟဲ့အိုဝဲတာနေတမေပါ ခရီးစဉ်အတွက်ဆူတောင်းပေးမယ် တော့လည်းတလည်းကလေးဝရီကပါသူပါ ခမရခရီးစဉ်အပြင်ဘုံတော်ထင်ရှားဖို့ဆူတောင်းပေးမယ် လည်းတလည်းဝဲကဆိုင်ရွာလာကိုဖားတော့ကပါသူပါ ဖခင်အတူပါရှိဖို့တော့မတောင်းပေးဘူး ကဆိုင်ရွာကပါသူဒီတပါသူပါ ဟိုကျွန်တော်သမီးကြီးကျောင်းစနေတော့သူငယ်တိုင်းကျောင်းစနေတော့ ဒီဖုံးမတို့လည်းဖဲအစားတော့ဦးကျိုးလည်းတော့ဖူးတာလေ ကျောင်းသားတဲ့နေ့ဆိုရင်ကျွန်တော်တို့ဆူတောင်းပေးတယ် ဒီလာဝဲလည်းထောက်ချပါသူပါလည်းကော ဘုရားသခင်သမီးနဲ့အတူပါရှိ၍ ကစားအိုရီဖုံးလည်းတည်း သဘောတော့ကျောင်းလိုက်သွားခိုင်းတာ အခုမြန်နေရမကချာရလည်းပေါ်ယူဖုံးမကလေးကျိုးတယ် အခုတော့ကွယ်ကာဆောင်ရှောက်ပါ ကစားရွာတော့တော့ တကယ်တော့ကလေးကိုတေချာထိမ့်ပေးစေချင်တာ နော်ဘာနေရတော့လည်းကစားရွာလည်းကွာထွဲနေယူဖုံးရတယ် ကျောင်းလေးကိုကျွန်တော်တို့လိုက်လို့မရဘူး ကျိုးတယ်မလဲပေါ်ဟိတယ် ကိုတော့လိုက်သွားလို့ရတယ် ကစားရွာဒီလည်းပေါ်ဟိတယ် အခုတော့သမီးကိုတေချာလေးထိမ့်ပါ ကစားတော့ကွာထွဲနေဖုံးတယ်ရောကြီး ကျောင်းသွားကန်ဒီတိုင်းဘုရားသခင်အတူပါရှိပါဆိုတော့လိုက်သွားပါလို့ပြောတာ အခုမြန်နေကစားရွာလည်းတော့တော့ကွာထွဲတော့ တနေ့လောက်ကြာတော့သခင်ယေရှုကပြောတယ် ဒီနေ့ဘာသူဘာဝိနာကစားရှုတဲ့ရတယ် ဆိုတော့ကလေးနဲ့ငါလည်းကာကြီးခါဝေးတူတော့တတ်ပြီတဲ့ ဆိုတော့လေကန်ဒူခါဝရီဖပါလီ အဲ့ဒါလည်းမလိုက်နဲ့တော့ ဒီတပါပေါ်ကြီး အဲ့တော့ယုံကြည်သူကအတူရှိတာနော် အခုတော့ဘာနာတာဘုနေကစားရွာနေဦးတော့အတူအကလာလီ အဲ့တော့ဓမ္မဟောင်းမှာတော့ဖယားတတ်တတ်နေတယ် နော်လက်ဒီစကြလော်လီဘုနေကစားရွာနေဦးတတ်တော့ အခုကဓမ္မသစ်မှာယုံကြည်သူနဲ့အတူနေတယ် မင်းမလက်ဒီစကြအတော့နေအိုးလေပူလီဦးတော့ပါလီ ပြောချင်တာဓမ္မဟောင်းနဲ့ဓမ္မသစ်မတူဘူးဆိုတော့ပြောချင်တာ နော်တလည်းရတော့ဒီစကြလော်လီတော့ဒီစကြတော့နေတည်တော့ပါ ဓမ္မဟောင်းမှာတော့ဖယားသူပြောချင်တဲ့လူပဲခေါ်ပြီးတော့ပြောတယ်စကား ဒီစကြလော်လီဘုနေကစားရွာတော့တဲ့တာတော့ဘာတူနေကောတာဘာတူနေဘုနေကောကွာတဲ့ကနေတော့တဲ့တာတော့ လူတိုင်းကိုသူစကားမပြောဘူး တဲ့တာတော့ဘာကောကနေဘာကောပြီးတယ်ပါ အခုကယုံကြည်သူတိုင်းကိုဖယားစကားပြောတယ်ဟာလေလုယာ မင်းလည်းခဲနေပါနာတာကိုကောတဲ့နေကစားရွာကတူတာတော့ အဲ့တော့ခုနကပရောဖက်လို့ပြောတဲ့အခါ ဘုရားတော်မြတ်ကွာလို့ဖိနေဝီတယ်ဝဒါ အသင်းတော်မှာဖယားသခင်ဖွင့်ပြတဲ့အတွက်ပရောဖက်ပြုတဲ့စုကျေးဇူးဆိုတာတစ်မျိုးရှိပါတယ် နော်လဲတောက်ဖို့ဘူးနေခေါပလိုကစားရွာလောဖလာတော့ဒီအော်အခုတနေတော့ဝီအတာကတူနော်တာဟေအတာပိတာဖို့နေဝဒါဖိ ဒါပေမဲ့ဓမ္မဟောင်းမှာပရောဖက်ဆိုတဲ့ပုဂ္ဂိုလ်တွေအကြောင်းကိုကြည့်ရင် မင်းကလည်းစကြဝဠာလေးဘူးဝီမော်ဖာကြီးလို့နေ အဲ့ဒီပရောဖက်တွေကအရင်ဆုံးသူတို့ဖယားပြောတာကိုကြားခွင့်ရတယ် မင်းကလည်းစကြဝဠာလေးဘူးနေဝီတဖာနေကဘာနာဘူးတာလည်းကစားရွာလားအဆိုးဝီမှာ ဘုရားဟေရှာယကိုခေါ်တယ် အဒိုနေကစားကောဝီရှာယာ သူပြောချင်တဲ့အရာတွေကိုပြောတယ် ကစားရွာတော့တဲတာတော့အော်စုကကမလေးနေကစားတဲအော် ပြီးတဲ့အခါသွားမင်းဣသရေလလူတွေပြန်ပြော ဆိုရှယ်ယာအစ်တဲ့နာတန်တိုဘိုင်နမလက်တဲ့စုပိုင်ဣသရေလဟောတာလက်တဲ့ ယေရမိကိုခေါ်တယ် ကိုဝဒဝီရမီယာ ပြီးရင်ဘုရားသူပြောချင်တာတွေပြောတယ် ကစားရွာတော့တဲတာဟောဒီလေနေ ပြီးရင်ဣသရေလတွေကိုတော့ပြန်ပြောခိုင်းတယ် တဲ့ဒါကြီးပိုင်ရှလာဘောပါဝီရမီယာ တဲ့ဓမ္မဟောင်းမှာပရောဖက်ဆိုတဲ့ပုဂ္ဂိုလ်တွေဟာ အခုဒါဒီဆိုစီအတော့ဘူးဝီတဖိုင်ဟောနေ ဖယားပြောတာကိုကြားခွင့်ရတယ် ဒီဆိုစီအလော်လေးဘနော်ဝါလာမေဝီတဖိုင်နေကစားရွာတဲတာနေအဝဲနာဘူးဝဲသေး ပြီးတော့မှသူများကိုပြန်ပြောရတယ် နာဘူးဝီလာဝဲလက်ကျစုပါကတော့ သဘောတော့ဖယားစကားကြားပြီးပြန်ပြောရတဲ့သူတွေ မင်းမတဲ့နာဝီလေဒီဆိုစီအလော်လေးဘနေမေဝလာနာဘူးရွာကလူတော့နေပါကဘာတဲစုပါကတော့ ဖယားစကားကြားပြီးပြန်ပြောရတဲ့သူတွေကိုပရောဖက်လို့ ဝလာနာဝီရွာကလူဝီတော့တဲပါပန်ကွာကနေဒီဆိုစီလော်လေးပေါ်တယ်လို့ဝီ
အဲ့တော့ဓမ္မဟောင်းမှာပရောဖက်ဆိုတာဖယားစကားကြားပြီးပြန်ပြောရတော့ Aku tadi saja lo libu ni pala na huyu akelu. Dote ba supala. Pakela ni wi. ပြောကြည့်အောင်ပါလေ Nanti tes apa di? Wi sida ni. ဖယားစကားကြားပြီးတော့ပြန်ပြောရတော့ Di saja lo libu ni wi sida ni pala na huyu akelu wi dote ba supala. အဲ့တော့တင်းသက်တာတွေမှာဖယားစကားကြားပြီးတော့ပြန်ပြောရင် Nene tahu mu na huyu akelu wi dote or soni. တင်ကိုယ်တိုင် prophet ဖြစ်တယ်ဟာလေ Nene no kesani ke we da kwa wi ni lo wi ni lo. ဓမ္မတိရဲ့သဘောမှာယုံကြည်သူတိုင်းယစ်ပရောဟိတ်ဖြစ်တယ်လို့ပြောတယ် Aku tadi ni pala di saja atau ni pana la bukan ni wi lo. ဓမ္မဟောင်းတော့ကတော့ယစ်ပရောဟိတ်ဆိုတာတီးတဲ့လူဒန်းစားတစ်ရက် Me pala di saja lo libu ni wi ni ke ba mi da kwate kulo so. ဓမ္မတိမှာကျတော့ယစ်ပရောဟိတ်ဆိုတာယုံကြည်သူတိုင်းဖြစ်လာတယ် Me la di saja atau ni pana la bukan ni wi. ဝါလူဒါတို့ ကျမ်းစာမှာဒီလိုပြောတယ်ပေတရုရှင်ပေတရုဩဝါဒစာပထမစာဒီပေနိငါ Tapi do kiye. ဝတ်ဝဲဒီဒီလမူဖာတော့ဘာတာသူ့တော့ကျေထဖစ်နဝါလူဒါတို့အစောအစီလာကလေးဒီ တော့ တော့ ဒီ ဒီ လူ ပါ လူ တော့ ဖတ်ကြည့်အောင်တွေ့ Ya kita. တော့ Dot ဒီဝဲ we ဒီ di lemu ma tu ni. Pada ku so. Dot ke do chi ma ka do do ta ni. Wan lu ta tu so si tu lu. Ni do tu pa do ta lu ma ka do tu do ta. La ba yu ta ni si ya ku ni. ကိုနေဟော ဟာမျိုးလဲ Tu me da ke lu le. ဝါလူဒါတို့ Wan lu ta do. ယစ်ပရောဟိတ်မျိုး Wan lu ta do ke lu. ဟာမျိုးလဲ Me da ke lu le. ဒါတို့ Wan lu ta. တော့ဆရာဘာလူမျိုးလဲဆရာဘာလူမျိုးလဲလူမျိုးမေးတယ် Ya ha ni pati ko ya terang ke me ke lu le. Me ke lu le. အခုကိုမျိုးကိုသိသွားပြီလား Thế này tôi tin nhau tôi mới bảo mình cái lười gì à? ဟောကညောရီလား Tôi mới bảo nhau cái lười là đây sao chịu không có thế là mình cái lười đấy. ဘာကညောရဲ့တဲ့ဘယ်လူလဲ အခုကဘာမျိုးလဲ Thế tôi mình cái lười đấy. ကျွန်တော်တို့ဘာမျိုးလဲသိသွားပြီလား မကလေးမလဲမသိညာလောက်သားလေးဟာ ဘာမျိုးလဲ မကလေးမလဲဝါလူဒါ ကျွန်တော်ကမွန်နဲ့တရုတ်နဲ့ဆက်တယ် ရနေနေကြမေဝရနော်တလူတော့တရူအကလေး ကျွန်တော်မိမကရင်နဲ့ကရနဲ့ဆက်တယ် ညီမနေမေဝရအဝဲကရတော့ဘာကညောတော့ ကျွန်တော်တို့မွေးထားတဲ့ကလေးကဘာပြောမှမသိ နောက်ခွနဲ့ပိုလို့ဥပ္ပလောသိပါလေဘကဘာဒီကဲလက်ကလေးနဲ့တသိညာ ဘူးသမီးကြီးကဘာကျောင်းမှာလူမျိုးဆိုဘယ်လိုဖြစ်ရမလဲ နော်ဘုမတို့လည်းတော့လက်ပါလက်ကျူနေနော်ဘကဘာဖြစ်လို့ဒီလေဘာမလဲကလေးအာရနာလဘီဘူဘာမလဲ ဒါပေမဲ့ပြည်တော်စုတာထည့်ထားလိုက်တယ် နော်တဲလက်ကောစပုကလေးတော့မလဲ ဆိုတော့အခုတော့မျိုးသိသွားပြီယစ်ပရောဟိတ်မျိုးဟာလေလုယာ ဟာလေလုယာအခါနေပသိညာလဲပကလေးနေမလဲနေဒါပွာလီဒါတို့ကလေးနော် အဲ့တော့ယစ်ပရောဟိတ်ဆိုတာဓမ္မဟောင်းမှာဖယားအစီခံရတော့သူ နော်လေလီဆိုစီလလီဘူးနေတာလဲပွာလီဒါတို့နေမေပွာမာယောတာမှာ အခုကယုံကြည်သူတိုင်းကိုယစ်ပရောဟိတ်လို့သတ်မှတ်ထားတယ် အခုနေခက်ခဲလီဆိုစီတောင်းနေတဲ့လဲပွာစုကိနာကလေးခက်လာနေမေဝဒါပွာလီဒါတို့ ယုံကြည်သူတိုင်းဖယားအတွက်အစီခံမှုဖြစ်တယ် နော်ပွာလီပွာစုကိနာကလေးခက်လာနေကမမာယောတာမှာ ကျမ်းစာကြောင်းအောင်တဲ့သူတွေမှမဟုတ်ဘူးနော် တမေထဲလဲပွာဖလီဆိုစီကြောပါ ဆရာတို့ကတော့ဘုရားသခင်တို့ဆက်ကထားတော့ဘုရားတို့အစီခံကြဖို့ကျမတို့နဲ့မဆိုင်အဲ့လိုမဟုတ်ဘူး ဩဒရာတဲ့သူဝဲသူနော်လူရတာလည်းကစားရောဘယ်မှာကစားရတာမှာဝဲတပါခါဘာလားမိဒီနေမှာ ဘုရားကယုံကြည်သူတိုင်းကိုယစ်ပရောဟိတ်တွေလို့သတ်မှတ်ထားတာ နော်ကစားရောနေပါပနော်ဝဲပွာစုကိနာကလေးခက်လာနေမေနာပွာလီဒါတို့လား ဓမ္မဟောင်းမှာရှိယစ်ပရောဟိတ်ဆိုတာဘုသူရဲ့အစီခံလဲ ဒီဆိုစီလလီဘူးနေပွာလီဒါတို့ပါပနော်ဝဲနေနော်ကဘာမှမနေလဲ Hai bà ba. ဒါ
ဘုရားသခင်ရဲ့အစီအကံဖြစ်တယ်အာမင် နော်ကဲနာကွာမာယောတာမှာနော် အဲ့တော့အခုကကျွန်တော်တို့ကိုယေဘရဟိတ်လို့ပြောတယ် sorry prophet လို့ပြောတယ် နော်အခက်ကနေတေဝတာပမေဝီတဖတ် ဘုရားဒီကောဆက်လေးမှာ prophet ပြုသောသူမူကားတိဆောက်တယ်လို့ပြောတယ် နော်ပဲနေတဂရီတို့တချစ်လွနေတေဝတာဝါလကတူဝီတော်နေနော်မထလား ဘာလို့တိဆောက်တာလဲ မထမနေလေအသိနော် အသင်းတော်ဆိုတာဘာလဲ တောက်ဖို့ရှင်နေမနေလေကျွန် အ တော် သင်းတော်တိဆောက်တယ်ဆိုတာဘာလို့တိဆောက်တာလဲ နော်သူ့တော့တောက်ဖို့ရှင်နေသူ့တော့မနေလေ ခရစ်တော် ခရစ်တော်ရဲ့အသိနော် ရှာပါလေအေးခရစ်တော်ရဲ့အသင်းတော်ဆိုတာဘာလဲ မိမိတို့ခရစ်တော်ဖို့ရှင်နေမနေလေကျွန်တော်တို့ကိုခါလာ ယုံကြည်သူအချင်းချင်းတိဆောက်ပြီးတာပြောတာ နော်အဝဲသူ့တော့ဝဲတာဘာစုကိနေကြတဲ့တက ဟုတ်တယ်မလားအသင်းတော်ဆိုကျွန်တော်တို့ ဘာ လေ စုကိနေကြကတဲ့ကတဲ့ တယောက်နဲ့တယောက်တိဆောက်ပြီးတာ အဝဲတကနေပစုတော့နေလို့ဒါတာအောင်မလက်ခရီ ဆိုအသင်းတော်တိဆောက်တယ်ဆိုတာဟိုဘုရားကျောင်းဆောက်တဲ့ကိစ္စပြောတာမဟုတ်ဘူးနော် နော်တဆုတော့တောက်ဖို့ရှင်နေတမီတာဆုတော့ဘောရတာတော် ဒီမှာပြည်စီယာစီကမြေဖို့ဝင်ထားတယ်မလား အခက်နေကစီစီပွဲပါဟုတ်ကဲ့မယား အဲ့မှာအစာဦးဆောက်ဖို့ plan လည်းရှိတယ်လေနော် နော်အဝဲနေကဆုတော့ဝဲတဆုတော့နေဟိုဒါတာရတာကဲမယား အဲ့ဆောက်တဲ့အခါမှာလာပြီးတော့ဟာအုတ်တူပါလေးသေးပါညာလိုပါပြီးတော့ဟာကျွန်တော်တို့အသင်းတော်တိဆောက်တယ်အဲ့ဒါပြောတာမဟုတ်ဘူးလား နော်ဖဲမကဆုတော့ကနေအိုးဘဟဲရဲလောအိုဒီနေတော့ဘကောလဆုတော့တောက်ဖို့တမေပါ အသင်းတော်တိဆောက်တယ်ဆိုတာယုံကြည်သူအချင်းချင်းတိဆောက်ပြီးတာ တာဆုတော့တောက်ဖို့ဖဲစီကနေနေပွားစုကိနေကြတကမာဒူတော့ထောတော့အခက်စတန် ခုနပြောတယ် prophet ပြုသောသူမူကားအသင်းတော်ကိုတိဆောက်တယ်လို့ပြောတယ် မကနေတဲနေနော်ဝါလက်ကတူဝီကလောနေနေမင်းမာဒူတော့ထောတော့တောက်ဖို့လား အဲ့ဒါယုံကြည်သူအချင်းချင်းတယောက်နဲ့တယောက်တိဆောက်ပေးခြင်းဖြစ်တယ်အာမင် အခုနေအခေါမျိုးနေပွားစုကိနေကြတကနေနေနော်ဟိဘာလာမာဒူတော့လေထောအတောက်မှုတကမဆူလာ ဖြိုချတာနဲ့တိဆောက်တာ နော်တာမာလောပေါ်တော့တဆုတော့ ဘယ်ဟာလွယ်လဲ ညောမဲတခါလဲ ဘော ပြောချတာလဲ ဖြိုချတာလွယ်တယ် နော်မာလောပေါ်နေညော အမေရိကစာအုပ်တွေကိုဖြိုရတာပုံလွယ်တယ် နော်ကောအမေရိကတဆုတော့တဲ့ဗမာဟာဝညောတော့မှာ ဒီစာအုပ်ကိုဖြိုအောင်ကျွန်တော်တို့ white two ခဏနေဖြိုသွားမှာလေ နော်တဆုတော့ဝဲနေကဲဗမာလောပေါ်လာနေဗမင်းနော်တော့တကောနေကလောပေါ်ချပ်ဘူးလား တရက်အတွင်းဖြိုသွားမှာ နော်လက်တက်အစောတော့နေကလောပေါ်ဝဲတာ ပြန်ဆောက်ရင်တရက်နေရလား ဘာစနေကဗမင်းကဆုတော့နေတဆောက်ကူရဒီပါ ရလားဒါဆိုရင်ဖြိုချတာနဲ့တိဆောက်တာဘယ်ဟာပို့ပြီးအချိန်ယူရလဲ မင်းနေတော့တာနော်ဗမဟာဝတော့ပဆုတော့နေဗမာဟိတဆုတော့ဖဲတခါလဲနော်တဆုတော့ဘောရကနေဗဟိတဆုတော့လာအာ ဘယ်ဟာပို့ခက်လဲ ကောမလဲတခါလဲ ပြောတာပို့ခက်တယ် နော်တဆုတော့ကနေနေသူတော့ဘောရကနေကောပဲနော် ဒီအစာအုပ်ကိုစောသူလေးမင်းဖြိုလိုက်လို့ပြောရင်ကျွန်တော်ဖြိုတတ်တယ် နော်တဆုတော့ဝဲနေမိတဲ့ဆိုသူလေးနော်မဟာဝကိမဟာဝတိ ရှောက်ထုရင်ပြိုသွားမှာပဲလေ မမလဲနေလူတော့လေနော်ဝဲကလောပေါ်လာ ဖြိုတတ်လား ကလောပေါ်တရား ပြန်ဆောက်လို့ပြောရင် မိတဲ့လေကေဘောရကိနေ ဆောက်တယ်ဟုတ် နော်ဘောရကိတပါပါ ငယ်တော့ကကျွန်တော်အိမ်မှာပစ္စည်းတွေအရင်ဖြစ်တယ်ဟုတ်လို့လား နော်လေဘနောရှိကနေနေလက်ဟိနေမဟာဝတပဒလေး ရှောက် ညာ ဖြုတ်ကြည့်တာလေရှောက်ဖြုတ်ကြည့်တာ နော် ပြန်မ ပ တ တ တ် တ် တာ တာ လေ လည်းဗမာရဲ့နာကေဘောရကိတပါကေထောရကိတပါ ကျွန်တော်ညီမခွဲတယောက်ရှိတယ်။ရောင်ငယ်တော့အဲ့လိုပဲသူ့အဖေပစ္စည်းတွေဆိုပြီးတော့ရှောက်ရှောက်ဖြုတ်တာဒီပြန်မတတ်တာတော့သူ့ဘေကောင်းစော နော်ရေတခွားကနေလမ်းတော့ရှိကားဒီနော်မဟာဝပါတာခွနာပါပါတော့ အဲ့တော့ဖြိုချတာလွယ်တယ် အခုနေပမဟာဝရညညောဘူးလား ။ဥပမာပြောမယ်အခုမြန်မာပြည်မှာဆရာစောသူလင်းကမူရစီဆွဲလူငယ်တွေကိုပြုထောင်ပေးတာမူရစီဆွဲလူငယ်တွေကိုပြုထောင်ပေးတာဆိုတော့ဒါမြန်မာပြည်ကလူတွေသိကြတယ် အတွင်းနေနော်အခိုင်နေသရဇသူလေးနေဘာကတော့ပါအောင်မောဘောတိဖတ်နေအဝဲစုတော့နေဝဲလောနော်ဘာဘာကောပြောသိညာလား သူကမူရစီဝါသမားလေးပြောင်းလဲပြီးတော့လူငယ်တွေကိုပြန်ပြီးတော့ပြုထောင်ပေးတာအခု20တောင်ကျော်ပြီ နော်ဘာမခွနဲ့အဝဲနေဟက်ချောတယ်လည်းလောက်ပါအော်တာမူတာဘောခွနဲ့အခိုင်နေဒီမှာစကြွတာဘောအော်တာမူတာဘောတိဖတ်လား အဲ့ဒါကိုဖြိုချခြင်းလွယ်လွယ်လေးပဲ ဘာစနေကတော့ဝါတိဖိုင်ဘမိကမလောပေါ့ကနေညညောဘူး အရင်မူတော့ပြီးရက်ွက်ပတ်ဆဲလိုက် နော်အဝဲဒီအော်စီရမဟာတရီဝဒရကတော့ပြညာ တညပဲ နားမနေတော့ဟုတ်တယ်ကော ဘာ
လိုဖြစ်သွားလူတွေကကျပတ်စံမပေးအောင်လိုက်ပြောလိုက်မယ် နော်ပြည့်နေဘောကိုဘုဒ္ဓမတပတ်ရှိကြရတာမလားအိုးဒတာကဲတာဒီလေဘာလို့လဲကီအော်ဂနိုက်ကတော့လေ အဲ့တော့အဲ့ဒီနာမည်ကိုဖြိုချင်လွယ်လွယ်လေးပဲ အခုနေမီဘိုးတပြဝနေနေပြမေတော့မဟာဝကနေညညောဘလို့ အဲ့တော့အခုကအသင်းတော်တိဆောက်တယ်လို့ပြောတယ် ဖဲမနေနေဒေဝရာသူ့တော့တောက်ဖို့တယ်ဗျာ အဲ့ဒါယုံကြည်သူအချင်းချင်းတိဆောက်ပေးတာ ဝါစုကိနာကတကတော့တကနေသူ့တော့နေတော့တောက်မှု ခုနပြောတယ်သင်ကိုယ်တိုင်ဖျားစကားကိုကြားတယ် မကနေပတဲ့တော့နော့ကကြတာနေနဟူယွာတတ်တော့ သင်ကြားရတဲ့ဖျားစကားအဖြစ်နောက်တစ်ယောက်ကိုပြန်ပြောနေတာ ကဆာယွာကလေးလည်းနဟူဝဲနေနေကတဲပြာကိနေတော့ပေါ်တာကတော့ အဲ့ဒါနောက်တစ်ယောက်ကိုသင်ကပြန်ပြီးတော့တိဆောက်ပေးနေတာဖြစ်တယ် အဒိုရနေနော်နေကိသူ့တော့နေကိနေဝါတကဝဲတောက်မှုခေါ်လို့ယွာကလေးဝဲနေနော် သင်ပတ်ဝန်းကျင်မှာတိဆောက်ပေးရမယ့်သူတွေရှိလား လဲနေကပဟိကပါတောက်မှုနေဝါလဲနေကပါသူ့တော့နေတော့ရ ဟုတ်ရှိလားရှိပါတယ်ရှိပါတယ်စိတ်ပြည့်နေတဲ့လူတွေရှိနိုင်တယ် ဝါလာအဆုဟာဝါသားဝအိုဝဲ စိတ်မသာညှိထွားတဲ့လူတွေရှိနိုင်တယ် ဝါလာသတ်မှုပါအိုဝဲ ကျမ်းမာရေးမှာအဆင်မပြေတဲ့လူတွေရှိနိုင် ဝါ တယ် လာအိုတချူခေပါအိုဝဲ စီးပွားရေးအဆင်မပြေတဲ့လူတွေရှိ ဝါ နိုင် လာ တယ် မှုကဝဲကတော့လောပါစာအိုဝဲ အမိသားစုရေးမှာအဆင်မပြေတဲ့လူတွေရှိနိုင်တယ် တကရခေအိုဝဲ အဲ့ဒီလူတွေကိုသင်ကပြန်လည်တိဆောက်ပေးရမှာဖြစ်တယ် ဝါဒီနေတဲ့တပတ်နေမင်းလည်းဘာကိသူတော့ကိနေရဝဲနေတော့မှု လူသီးသီးကိုဖယားကသူ့နေရာနဲ့သူသုံးတာပဲ နော်ပွားကိုကတဲ့နေကစားရသူတကလာလောတာပါလား ယုံကြည်သူတိုင်းဖယားသခင်အတွက်အသုံးဝင်တယ်ဟာလေလုယာ နော်ပါစုကိနာရကိုရတီကနေကနေကစားရသူစိကောတယ်လား အခုလိုကျွန်တော်တို့လိုကျမ်းစာလက်တင်နေတဲ့သူတွေကိုမှဖယားပို့သုံးနေတာမဟုတ်ဘူး နော်အခက်နေပါဟာဆုလုံးလီဆိုစီကိုကစားရသူဝအာဒမီပါ ယုံကြည်သူတိုင်းဖယားသုံးတယ် ပါစုကိနာကကိုနေကစားရသူတကလာလော ကျွန်တော်တို့ကတော့ဒီရှေ့မှာထွက်ပြီးတော့မှစင်မော်တက်ပြီးတရားဟောပြောတဲ့လူတွေကိုပို့သုံးလို့မြင်တာ နော်ပတ်တယ်နော်တိဝဲလဲဘလေထောက်လာမညာပေါ်ဟောဒရာမှာတော့ပါတိလကစားရသူဝဒု အဲ့ဒီလူတွေမှပို့အရေးကြီးတယ်လို့ကျွန် ပါ တော် တ တို့ ယ် မြင် ဒီ တာ မှာအဝဲအရိတုလကစားရဝ တကယ်တော့ကျမ်းစာရဲ့သဘောနဲ့ပြောရင်အဲ့လိုမဟုတ်ဘူး ပါစနေကလီဆိုစီတဲဝဲနေတပိဒီနေပါ အားလုံးအတူတူပဲ ဝါကိုကနေနေဒီတော့ကစားရသူစိခလာလား ကျမ်းစာဒီလိုတော့ပြောတယ်အသေးနဲ့ဟန်ရှိသောကိုအင်္ဂါကတဲ့ ဒေဝရတလဲအလာကပေါ်တူဥပါနေဒေဝရ တာ၍ကြီးသောအသေးကိုပေးတယ်တဲ့ နော်အလာကပေါ်ဒိုနေဒီတလဲဥဒါတိလာလာဘောနေနော် အသေးနဲ့ဟန်ရှိတဲ့အင်္ဂါဆိုတာဒီကောင်တိတ်အသုံးဝင်တယ်လို့ပဲ အဒိုနေတလာလာဘောရခတော့ဝရခနေပေါ်တော့တိဝဲလဲအဘလီကိုတော့ပါ ဒါပေမဲ့ तू ကပို့ပြီးတော့အသုံးဝင်နေသေးတယ် ဘာစနေကတလာလာပေါ်တူဥပါနေဒေဝရအဘလီဖို့ဝဲတာလို့ဆိုဒေဝရ तू ကပို့ပြီးတော့အရေးကြီးနေသေးတယ် ဒါအရီတိုဝဲတာဒေဝရ तू ကပို့ပြီးတော့အဓိကကျနေသေးတယ် နော်တဝဲနေမိတာနော်ဟီတဲလော အဲ့ဒီသဘောကိုပြောတာ အဲ့တော့ကဲဝနေနေ အိမ်တိမ်ဝယ်ရင် အမေပွေဟီတဲ့နေ ဧကန်ရှိတယ် ဒါပဲနေဟိမညာ ဒီလိုကြောင့်ရှိတယ် ဒါပဲနေတာဖော်တယ်ဝဲ အိတ်ခမ်းရှိတယ် မီလောဝဲ ကျွန်တော်တို့ကမိသားစုပေါ်မှာကြည့်လို့မှအိတ်ခမ်းတစ်ခမ်းပါလာဝယ်မယ်သုံးခမ်းပါလာဝယ်မယ်တစ်ခမ်းပါလာဝယ်ကျွန်တော်ဒီလိုလိုက်ကြည့်ကြတယ် နော်မေမေလာပြီဘူခဘူခဘကပွေဟိနေဘကလည်းဟိဘူခဘူခခိဒါမင်းမေသဒါ ဒါပေမဲ့တရားစဉ်းစား ဘာစနာကေရှုံမ အဲ့ဒီအိမ်မှာ rest room မပိုင်ခင်ဗျာဝယ်မလား ဟိဝဲနေတာဟာလောမီတော့ကနေကပွေရ ဝယ်မလား မဝဲဘူး အိမ်တိမ်ဝယ်လာဧကန်မပါလို့ရလား ဟိတပလဘပွေနေနေနော်ဟိမညာလေဗီရိုမီတော့ကနေတရားရတယ် ရတယ်ရတယ် နေသေး rest room မပါလို့တော့မရဘူး ဒါဟာလောမီတော့ပါတဲ့တဲ့ ဥပမာအိမ်တိမ်ဝယ်တယ်ကားကိုတော့မပါဘူးရလား နော်အတော့နေဟိတပလနေမှာခါဂါဂရာမီတော့ပါနေတရား rest room မပါလို့မရဘူး ဒါဟာလောမီတော့ပါတဲ့တဲ့ rest room မပါတဲ့အိမ်မှာနေမလား နော်ဟိတပလလဲဒါဟာလောတော့ဘာမနာကိုလဲ ဘိုးလေးလာတဲ့ဟိုဘက်တော်ကြီးတကားခောက်လို့တော့ဖြစ်ဘူးကျွန် မေဝါဒါဘုလည်းကြည့်လိုက်ပါလိမ့်တော့တော့ပဲတော့သေးပါ တော်တို့အိမ်ဆိုရင်လူက9ယောက်ပဲရှိတာ နော်လက်ကြည့်နေနေဘာညောင်းရကနော် 3ခုလောက်ထားတယ် နော်ဘာမာတာဟာလောဆပ်လညာ ဟာအဲ့ဒါသမီးတွေလည်းလူနေရသေးတာ အဲ့ဒီမှာလည်းဖုန်းမှုတွေပါနေဂုမဒီတာဟာ အမ လော နဲ့မိုးလေးအားလုံးအတူတူထွက်ပါလေ နော်ဝခွန်နေပါမလဲစကဟာတော့ကောကတယ်လား ပြီးတော့ထုံးစံပဲမိန်းကလေးတွေရေရွှဲဝင်ကြာတယ်သိ အခုနေနော်ဒီတော့လွလာတယ်ဘာပေါ်မှုနေမင်းလည်းတာလက်ချီလို့နေ အာမနဲ့ကိုအိမ်သာလူနေရတယ် နော်လည်းဝခွန်နေပါဂုဝဲတာတာဟာလော ကဲစဉ်းစားကြည့်အိမ်တိမ်မှာအဲ့ဒီ rest room မပိုင်တင်နေလို့မဖြစ်ဘူး အခုနေချုံမို့တော့ဟိတပလနေတာဟာလောမီတပါနေနော်တဲ့သေးပါ ဒါပေမဲ့ကျွန်တော်တို့စဉ်းစားရင်တော့ rest room ကိုအဓိကမစဉ်းစားဘူး နော် နော် ဘယ်မချုံမို့နေတာဟာလောနေနေဘယ်ချုံမို့လာအရီဒို
ကျွန်တော်စဉ်းစားတာလေငါတို့မိသားစုနဲ့ဆိုတော့အိတ်ခမ်းနှခမ်းမှဖြစ်မယ်နော် နောက်ပချုံကနေအော်လေကြီးဘူးခပေါ်နေမိမိလော်မီခိဒမကပြီး အိတ်ခမ်း၃ခမ်းမှဖြစ်မယ် မိ နော် မိလော်မီဖတ်ဒမကစီလော အိမ်ရှိ decoration လေးတော့ဒီလိုလုပ်မှာ နော်ဟိမေညာလီဗီရူနေနေပကဘာဒက်ကီဒေဝေဒက်ကီဒလာဒီမာကကဲတော့ ကျွန်တော်တို့အဲ့ဒါတွေကိုအဓိကဦးစားပေးစဉ်းစားတယ် နော်ပချုံမချိုးပါဝဲလက်တတ်ဖတ်နေအောင် တကယ်လည်းစဉ်းစားကြည့်အဓိကကျတော့ restroom ပဲ မဆနာတလာအရီဒိုကတလေဟိစပလနေမရတာဟာလောတချုံပါ ဒီ American လူတွေ restroom ဆိုတာစကလုံးလာတယ်နော် နော်လက်ကောအမေရိကန်နေပစုရလဲရက်စရိုနော်ဟိဖိုအဘွေလောနေကနမ တကယ် rest ဖြစ်တယ် နော်လောကနေတော့ဖိုအဘွေလော ဒီမှာလို့အိမ်သာလို့သုံးတယ် မိမိလက်တဟာလောနေတော့အိမ်တာနော် အဲ့ဒါလည်းအိမ်ကြီးတာယာသွားတယ် လောကနေလောကနေတော့ဟိမခောပအိမ်တာ သူမရှိရင်မတာယာဘူး မမကလည်းနေတာဟာလောနေမိတော့ကနေဟိနေတမခောတော့ပါ အဲ့ဒီသဘောပဲခုနပြောတဲ့အသေးနဲ့ဟန်ရှိသောအင်္ဂါကတာ၍ကြီးသောအသေးကိုပေးတယ် ဒီတော့လေဆိုစီတဲဝရနော်တလအလာကပေါ်တော့ဘာနေအလာပေါ်တူနီတလာလာဘောတော့ မကြခဏအသင်းတော်ထဲမှာညာကျွန်တော်တို့ဒီလောက်ကြီးသိအသုံးဝင်တာမဟုတ်ပါဘူးလေလို့ခံယူတဲ့သူတွေတွေ့တယ် တနော်နေနော်လက်တော့အဖို့ဝင်ကြည့်သရာလက်တော့ဖို့နေရဲ့ဂျမာရာစနော်မေဘာဘလဖို့နော် တကယ်တော့ယုံကြည်သူတိုင်းကဘုရားသခင်အတွက်အသုံးဝင်တော်သူတွေဖြစ်တယ် အနော်နော်နေပေါ်စုကိနာကတကလာလာနေလက်ကစားရောက်နေနောက်ကစားရသူဝသိကဲဘလကဲဖို့ အဲ့တော့ဒီမှာ prophet ကအသင်းတော်တိဆောက်တယ်လို့ပြောတယ် ဟဲ့နေတေဝတာဝီနေတေဝတာမြေပွာလဲစုတော့တောက်ဖို့တော့တယ် နေမိကလည်းတိဆောက်တော်သူဖြစ်တယ် ဟေးနော်နခိမယာစိတ်ကနေမြေပွာကလည်းစုတော့တောက်ဖို့တယ် အဲ့တော့တိဆောက်ဖို့ရန်အတွက်သူရှိနေတဲ့အခြေအနေကနေထွက်လာရတယ် လာဝဲတာကစုတော့တာနော်တောက်ဖို့ဝဲနေနေဟဲ့အိုဝဲတာလို့ဝဲနေနေအချိန်တော့နေဝဲဟာတော့ဝဲ သဘောကတော့သင်ပတ်ဝန်းကျင်ကယုံကြည်သူတယောက်ကိုသင်တိဆောက်ပေးမယ်ဆိုရင် အဒုနေနော်ကကြရဝဲနော်လက်နကပါနေပေါ်စုကိနာကဒီသမကစုတော့နေအတောက်မှုနေ နံပါတ်1သင်ရဲ့အချိန်တွေသူ့ကိုဖက်ပေးရတော့မယ် တော်တိနေနေနတစိတ်တော့လို့ဥဒနာနေနေနကပါဟေလော ကျွန်တော်တို့မှလည်းကျွန်တော်တို့ကိစ္စတွေနဲ့ကျွန်တော်တို့လှုပ်ရှားတွေမရှိဘူးလား အနော်နော်ပကကြာဟိဘူးခေါ်ဖို့တော့ပတာချက်တော့ဘာမဟုတ်တော့မြာ အဲ့ဒီထဲမှာသူ့ကိုအချိန်ဖက်ပေးရတယ် ဘာသာတိုင်းကတော့လက်ပတာချက်တော့ပြီးဘူးခေါ်ဖို့ကနေကဘာဟိဝတာချက်တော့ သူ့စီကိုလည်းသွားအောင်မယ် တော့ကဘာလေလာအိုး နံပါတ်1စဉ်းစားရတော့ကားနဲ့သွားရင်ဓာတ်စီကုန်မယ်ပေါ့ ဒါတည်းတိပမီလေလက်ကားနေတော့နော်ဘသိုးလီတော့အဝသိုးလီစောကလာပဲ သဘောကတော့သင်ဘက်ကအဖိုးခပေးခြင်းနဲ့ဆွဲသဘောလိုလာတယ် အဒုနေနေနော်ကဘာဟိတာဖွေလို့တော့ကဘာ သင်ကအဖိုးခပေးခြင်းနဲ့စိတ်မရှိဘဲနဲ့သွားတိဆောက်ပေးလို့မရဘူး နော်အခုနေလက်နသာဘူးနေကဘာဟိတာဖွေတိပါတာချက်တော့နေဟိမီတို့လက်နသာဘူးကနေနေလေမာကဲ သင်ကအဖိုးကပေးခြင်းနဲ့စိတ်မရှိဘဲနဲ့အဲ့ဒီဆောက်တဲ့လုပ်ငန်းကိုလုပ်လို့မရဘူး အခုနေတာဟိအပွေလက်နသာဘူးမီတို့ကနေနေကလေမာတာမာကဲတဲ့ပါ နေမိကသူ့ရဲ့အစဉ်ပြေတဲ့အခြေအနေကိုထားခဲ့တယ် အဲ့နေနော်ဆိုနခိမယာနေအတာဥတာနေပါလောဘာစာလီပါစာပါတီဝဲတော့လေဝဲတာ ပြီးတော့ဂျေရုဆလင်ကိုပြန်လာတည်ဆောက်တယ် လာဝဲဟကိဝဲလောဝဲယူရရှိတာသူတော့ဘောတော့ဝဲ သူ့ရဲ့အစဉ်ပြေတဲ့အခြေအနေကိုထားခဲ့တာ နော်တာဥတာလဲအပါလောဘာစာလာတာမှုနေဝဲပါတီဝဲ ဒီအဖြစ်ဒီဂျေရုဆလင်အတွက်အဖို့ခပေးမယ်ဆိုတဲ့စိတ်သဘောသူ့မှာရှိတယ် နော်အဝဲဥဒသတ်ပလလဲယူရရှိလေဝနေချကဘာဟိတာဝဲလို့ အဲ့ဒါကြောင့်အခြေခံကဂျေရုဆလင်အတွက်သူ့မှာဝင်တာစိတ်ရှိတယ် အရင်တော့ကတဲ့နော်ကေရာလဲယူရရှိလေဝနေကြရအဝဲတာဝိတိုင်ပါဝဲ ဒီအဖြစ်အသင်းတော်အတွက်သူ့မှာဝင်တာစိတ်ရှိတယ် အဒိုနေလက်တောက်ဖို့နေနော်ပါဝဲတိတော့တာဝိတိုင်ရက အဲ့တော့သင်ပါဝင်တက်ရောက်နေတဲ့အသင်းတော်မှာသင်ကဝင်တာစိတ်ရှိတဲ့ယုံကြည်သူဖြစ်ရ အခုနေကဘာမြေပွားစုကိနာကိနာကလည်းတောက်ဖို့ပူလဲနဲ့ထောက်ဝဲနေနော်နပါဝဲတာဝိခွဲလဲနကမဆ ဘုရားကျောင်းလာတဲ့ပြီးတော့ခွန်အားရပြီးတော့ပြန်သွားတယ်ဆိုတာလေးလောက်မဟုတ်ဘူးပေါ့ နော်တမိထဲလဲနေဟဲထော့အတရော်ရနဟူဘတ်ကစားရကြီးထားနေတက်တာပါနေကီနေ မနေ့ကပြောတယ်နေမိကအဲ့ဒီဂျေရုဆလင်ရဲ့တည်င်းကိုကြားတဲ့အခါသူစိတ်မကောင်းဖြစ်ပြီးတော့မှအကြီးကျယ်ငိုပြီးတော့မှသူဆူတောင်းတယ်ဒီလိုပြောတယ် နော်မဟာနေဘတဲ့ဆိုနခိမယာဝဲနဟူဘယေရုရှလေအဝတ်ဘလော့ခိုင်းတော့အဝဲမဲ့ထီလော်တော့ဘာတိဖောက် သူချက်ချင်းထသွားပြီးတော့လှုပ်သလားလို့မေးမလှုပ်သေးဘူး နော်အဝဲကချစ်တဲ့ကီတော့မာဝဲဘလော့ခိုင်းတမေပါ နေမိမဆာခန်းကြီး1အငယ်1မှာ နခိမယာချက်တော့ဆဘတနေအဲ့ဒီမှာခိတလူလဆိုတာတွေ့တယ် နော်ဖဲနေစောခကာလေယာဖိုဖွာစနခိမယာတကတိုလာအနိဘွေတော့တစိကိနီတနီလာခွီစလီအခု
နေယိုအိုလနုရှူရှာဘူတမတလေးတော့ဘွဲစောကနာနီဟဲဝဒတော့ဘာကညောလေယူဒါကလာဖာ အဲ့မှာခိတလူလခဏတိငယ်တင်မှာ la mi người coi ra အော်လာမီယာ မန် mà နော် မန်တော့ပါတယ် လာကစ်လေ လာကစ်လေအပူโอเคလာကစ်လေ လိုက်ဆိုကြည့်ရှာလေးနေ ကစ်လေ ဒါကိစ္စလေးခိတလူလဟောအခန်းကြီးနဲ့အငယ်တစ်ကြတော့ နော်လာအချက်တို့ခီအချက်ဝတ်တော်နေ အဲ့မှာနိဆန်နိတန်လာ လာနီစာနော်လာနီစာဘူးနေ နိဆန်တော့တူတာမဟုတ် နီစာတနေတူတာ နိတန်လာ လာနီစာဘူးနေ သူကဂျူးတွေရဲ့ပြက်ကလေးကမြန်မာပြက်ကလေးနဲ့တူတယ် ဝါယူတာဖို့နော်အာလီနီလီလာလောကဒီတော့ကော့ပြောလီနီလာ သူကအင်္ဂလိပ်လာတွေကိုတဝက်စီယူထားတာ အဝတိခီနေဝဒနော်ကောလာဝါအာလီနီလီလာတော့ဝါ ဥပမာခုနခိတလူလာဆိုရင်နိုဝင်ဘာတဝက်နဲ့ဒီဇင်ဘာတဝက် နော်မကလည်းကီတာအလာဝနေခီနေဝဒနိုဝေဘတော့ဝါနော် ဟိုနိုဝင်ဘာ15ကနေဒီဇင်ဘာ15အထိအဲ့ဒါခိတလူလာ နိုဝေဘာတချီရက်တော့လဲဒီဇင်ဘာတချီရက်တော့ဟီနေဝနေနေ အခုနိတန်လာဆိုရင်March 15ကနေပြီးတော့မှ April 15 နော်မလဲလာနီစာနေလာမရှာတချီရက်တော့လဲလာအေဘတချီရက်တော့နော် ဒီနိတန်လာဆိုတာတော့သူကလွတ်မြောက်ခြင်းနဲ့ဆိုင်တဲ့လာ နော်လာနီစာဝနေမှာခါတဲ့တထုပလက်အလာ နိုအေတင်မောတောင်ထိပ်မှာတင်ပြီးတော့မှသူတို့ရေလွှမ်းမှုခြင်းကလွတ်မြောက်တာနိတန်လာ နော်လဲအဝဲတာစောနုအာကဘောလေထောဝဲလာအရာတော့ကိုနေမလာလာဝဲနော်လာနီစာလာဝဲ အဲ့လိုပဲတခင်ရှုအသေးခံပြီးတော့ရှင်ပြန်ထမြောက်တာလည်းဒီနိတန်လာထဲမှာပဲ တော့ကစားရှုပ်ပြခဲ့တဲ့သူတို့ကနေမေဝဲတာလာနီစာဝဲနော် ဆိုတော့ဒီနိတန်လာတော့လွတ်မြောက်ခြင်းနဲ့ဆိုင်တဲ့လာလို့ကျွန်တော်နားလေရ နော်လာနီစာဝဲနေပါထွဲလာတဲ့လေတထုပလက်အလာ အခုကနေမိကခိတလူလာကနေဆူတောင်းလာတာနိတန်လာအထိ နော်ပြမဲနေစောနခိမီရကနေဘာတိကပါဝဲလဲနော်လာကစ္စနေအဝဲတူဝဲလာနီစာ ဆိုတော့စုစုပေါင်းသူ၄လရှိနေပြီတောင်း အဝဲဘာတိကပါဝဲလာလူလာ ဂျေရုဆလင်မြို့ရဲ့တည်င်းကိုကြားတဲ့အခါသူအရှမ်းစိတ်မကောင်းဖြစ်တယ် အဝဲနာဟူပါယေရုရှလင်အဝဲဘလောကနေအဝဲစတာတမလား ချက်ချင်းပဲငိုပြီးတော့အစာရှောင်ပြီးတော့ဖျားရှိမှဆူတောင်းတယ်လို့ပြောတယ် ဘလောကနေတော့ဟော်တော့ဒူတာဟော်တော့ဘာတိကလည်းကစားရမယ်ညာ ဂျေရုဆလင်ဘက်သူအကြီးအကျယ်စိတ်မကောင်းဖြစ်တယ် အဝဲစာပါဒိုစတမပါလေယေရုရှလင်ဝါ ဒါပေမဲ့ချက်ချင်းထပြီးထွက်လာလားလို့မေးရင်မထွက်လာဘူး ဘာစနေကတော့နော်အဝဲကီဒဘလောကတော့မာဝဲအထမဝဲပါ အရင်ဆုံးဆူတောင်းနေတယ်လို့ပြောတယ် တခိတဲ့နေအဝဲဘာတိကဝဲ ဘာလို့နေလဲ မာမနုလဲ สุดต่อ ဘာတိက ဆူတောင်းနေဆိုတာဖျားနဲ့စကားပြောနေတာ ဘာတိကစရနေနေအဝဲကတူရတယ်ကစားရ ဘာလို့နေရလဲ မာမနုလဲ ဖျားနဲ့စကားပြောတယ် တူရတယ်ကစားရ သူ့ရဲ့စိတ်ဆန္ဒနဲ့ထွက်မလာဘူးအထမနဲ့ရင်စကားပြောတယ် နော်တမီလာကချတာပါတာကိုတော့ကီမဆဝီယေရုရှလင်ပါကတူရတယ်မလားလဲ ဘုရားနဲ့အရင်စကားပြော အဝဲကတူရတယ်ကစားရအချိုးတယ် ဘုရားနဲ့ပြောနေတာဘယ်လောက်ကြာပြီလဲ အဝဲကျရတယ်ကစားရယူဖိုင်ရဒီလူလာ အဲ့ဒါကြောင့်ဒီမိ6ပါ ဟောယေရမီနော် ဒီမိ နကေမယာချတော့ခုဟာနကေမယာ ဒီကနေ့ဒီမိ မလို့နကေမယာက ဒီမိ6ငယ်15ပါ နော်နကေမယာချတော့ခုစဘတ်ချီရဲ့ဒေါ်လာလာအလူလာလာတော့ခီစီရဲ့နီတနီနေတာခုဒူဝီဝဲလေရဲ့စီခိနီအတော့ဘူးနော်လာလူလာ ဒီဂျေရုဆလင်မြို့ပြန်ပြီးတော့တိဆောက်တာတဲ့52ရက်ကြာတယ်
เนาะเอาไว้นี่กีสุโรกีเวดาเนาะวิคุด้วยเนี่ยอยู่เวดาเยสิคีฟอ ပြန်လောက်တာဘယ်လောက်ကြာလဲ อยู่ไปတော့လဲเยสิคี အဲ့ဒါနေဆူတောင်းနေတာ ဘာတိကွာနေอยู่พายา ဘယ်ဟာပူကြာလဲ အခုနေอยู่ไปแล้วခါလဲဘာတိကွာอยู่နေဒီမှာဝဲဒီ ဘယ်ဟာပူကြာလဲ อยู่ไปแล้วဘာတိကွာอยู่เนาะ နည်းနည်းဆူတောင်းတာလားများများဆူတောင်းတာလား အခုနေဘာတိကွာကြာဘာတိကွာအာ နည်းနည်းဖျားနဲ့စကားပြောတာလားများများပြောတာလား เนาะတဲရတဲ့ကိစ္စရတယ်ကျေဘွားတဲရတဲ့ကိစ္စအာ ဟုတ်တယ်ဖျားနဲ့များများပြောတော့နည်းနည်းပဲလုပ်ရတယ်ဟာလေလု เนาะ ယာ အခုနေနမိတဲရတဲ့ကိစ္စရအာနဲ့ဘာမိုက်တာကျေဘွား တကယ်တော့ဆက်ဖတ်ကြည့်ရင် तू စောင့်နေတဲ့အချိန်မှာရန်သူတွေအနောက်ရှက်လာပေးသေးတယ်တော့ အမေဆက်ဖာလီဆိုစီဝဲကျနေနေเนาะခဲအဝဲသုတော့တာခနဲ့နေဒုဒန်တပါဟဲမှာဆို တချို့နေရာတွေမှာလေဒီလိုတွေ့တယ်တစ်ဖက်ကတဲ့တန်လျက်ကင်ပြီးတော့တစ်ဖက်ကဓားကင်ထားရတယ်တဲ့ เนาะတနော်နေအဝဲကြဘာမာတာတနော်နေအချစ်တကဘာနေဘာဖောက်ရခဲလား တန်လျက်ကင်နေဆိုတာဟိုအုပ်စီတဲ့အခါမှာဒီဘီလက်မြေရောထဲတဲ့နေရာမှာသုံးတဲ့ဟာကိုပြောတာလေ เนาะဘာဖောက်ဝဲတာเนาะဘာခါတာဘာခါတာဖက်ပါဝတ်ဒါလောဝဲတာโอเคနေမှာဘာဖောက်ဝဲတာเนาะတာလဲ တစ်ဖက်ကဒီမှာအုပ်စီနေတဲ့တစ်ဖက်ကလည်းဓားနဲ့အစင်းနဲ့ရန်သူလာတိုက်ဖို့ဆိုတစ်ဖက်လုံးနေရတာ เนาะကြီးလက်တကောနေနေเนาะတဲမှာဘာဘောတော့တာလည်းတကဘာနေဘာဖောက်ပါစစ်ွဲ အချိန်လုံးအနောက်ရှက်ရှိနေတာ အခုနေတာမတီတာအထောက်ဖို့ ဒါပေမဲ့အဲ့ဒီထဲကနေနောက်ရှက်တွေကြားရရပဲ52ရက်ပဲကြားတယ် ဘာစနေကတော့လက်တမတီတာအဘစနေနေရက်စီကီတော့ဝင်ခဲ့လော အရင်ဆုံးဖယားနဲ့စကားပြောတတ်တော်သူအာမင် အခုနေနာယာရိတော့တဲ့နေကဘာပဲဘွာလဲပကတူတာတဲ့ကစားရချုပ်တဲ့ အဲ့တော့အရင်ဆုံးဖယားနဲ့အစပြုတဲ့သူ အခုနေကဘာပဲဘွာလဲစာထောတာတဲ့ကစားရ အာမင် အာမင် ဖယားတော့သင်ဘဝထဲမှာအစပြုပြီးပြီနော် နော်ကစားရရနေစာထောနော်အဝဲတာလဲနေတာမဘူးလဲနေတာမဟုတ်လေ ဖယားအစပြုပြီးလား ကစားရစာရောလီယာအသမလီယာ ရှေလုကာ16မှာ လူကာ的亲女呢 ခန်းငယ်27မှာ ခိတာလူကာ的亲女ခိစီတာတော့ပါပါရရှက်တိကွာလေရွာ အား ဘော လုံးဆောင်တာအားလုံးပြုလို့ အော်ဘကဖတ်ဘလော့ခေါ်တယ်နော် အားလုံးပြုလို့ လေလူကာ的亲女အစဘခိစီဒီလေခိစီတာလေလူကာ的亲女စဘခိစီလေခိစီတာဘကိတာတော့ပါပါရရှက်တိကွာလေရွာဘောမှုပြဟဲပြဲလေတော့ဝိဒတူစရတော့စီဝဲတာတမိဘရွာဘောမှုဟဲဝဲဟိုတော့တာကွာတီကွာဖလာနေပါတော့ကွာတစီပါကွာကွာဖဲကွာကွာဖဲနေပါအဲ့ဒီကွာကွာရွာဘောမှုကိုလည်းတတ်ကိတော့ ဟာရီရှဲတွေကသခင်ယေရှုစီမှာလာပြီးတော့မေးတယ် ပါပါရရှက်နေဟဲလေယေရှုတော့တိကွာဝဲ ဘာအကြောင်းမေးတာလဲဆိုတော့ဖယားသခင်ရဲ့နိုင်ငံတော်အကြောင်း တိကွာဘူးလေနေတိကွာတော့ရွာဘောမှု အမှားချမ်းစာမှာနိုင်ငံတော်ဆိုတဲ့စကားလုံးနဲ့ပတ်သက်ပြီးတော့ လည်းလိဆောရှိဘူးနေပမေနာဟူပါဝဲတာရွာဘောမှုနေ မတူညီတဲ့နိုင်ငံတော်တွေရှိတယ် နော်ဘောမှုလည်းတိတော်သားနေအိုဝဲ ဖယားသခင်နိုင်ငံတော် Kingdoms of God ဆိုတာရှိတယ် နော်ရွာဘောမှုခင်းနေမောက်ကအိုဝဲတာ ကောင်းကင်နိုင်ငံတော် Kingdoms of Heaven ဆိုတာရှိတယ် လမှုခုဘောမှုနေအိုဝဲတာ ပြီးတော့မှခရစ်တော်ရဲ့နိုင်ငံတော် Kingdom of Christ ဆိုတာရှိတယ် နော်ခရီအဘောမှုနေအိုဒီကတော့ ပြီးတော့မှနှစ်တစ်ထောင်နိုင်ငံတော် Kingdoms of Millennium ဆိုတာရှိတယ် နော်ကဲဝဲတာလည်းမလီနီယံနော်အဝဲလည်းအနိတကထိုးဘောမှုနေအိုဝဲ မတူညီတဲ့နိုင်ငံတော်တွေရှိတယ် နော်ဘောမှုပဲတိတော်သားပါနော်တော့ညာ အခုသူတို့လာမေးတာကဖယားသခင်ဤနိုင်ငံတော် ဖဲခဏနေပါပါရရှဲတိကွာဝဲတာရွာအဘောမှု ဘာနိုင်ငံတော်လဲ မတာဒီဘောမှုလဲ ဘုရားသခင်ဤနိုင်ငံတော်ဟာရီရှဲတွေကလာမေးတယ်လို့ပြောတယ် နော်ပါပါရရှဲတိကွာဝဲတဲ့ဗျာ ဟာရီရှဲလို့ပြောတဲ့လူတွေကဖယားကိုယုံလား ပါပါရရှဲမတဲနေနာခရွာနာဝဲ ဘုရားကိုယုံတယ်အဲ့ဒီလူတွေချမ်းသာသိလား တိညာလိဆောစီယာ ချမ်းသာသိတယ်ဒါပေမဲ့သူတို့ဖယားသခင်ရဲ့နိုင်ငံတော်အကြောင်းမသိဘူး ဘာစနေကလေးရွာအဘောမှုကြီးနေဝဲတိညာ ကျွန်တော်တို့ပတ်ဝန်းကျင်မှာလည်းအခုဟာရီရှဲလို့လူတွေမရှိဘူးလား န
lớp ốp khu khởi này qua đi dọc phải xem vậy thôi à โอ้ဘုရားကိုယုံလား nàng sai à ဘူးပြီးကြရယုံလာလား ô là lớp phi phi cái chỗ ဒီလိုတော့ပြောသေးတယ်ဘူးပြီးတို့ရဲ့ယုံကြည်ခြင်းကနေပြီးတော့သွေးဖြီသွားလို့မဖြစ်ဘူးနော် nó ở đây phi phi tan nào thế mà này bờ lệ không chạy được thế mà ဟုတ်လားဒီလိုပြောခံရတယ် nó thế mà đi này တို့ကတော့ဘူးပြီးတွေရဲ့ယုံကြည်ခြင်းတိုင်းပဲ ở đây đi dòng mua pa phi phi nào chưa bao giờ này ဟာလေလုယာတော့လာမလို့ ở đây tôi hay có hallelujah này ဟာလေလုယာသုံးခါလောက်ကြာရင်ခေါင်းကိုက်လာ nó mới có hallelujah sao đó này có đang chả ဆိုတော့သူတို့ကဖယားကိုယုံတဲ့ကျမ်းစာလည်းသိတယ် ở đây nó nàng cái sao đó xin nhà lý do ဒါပေမဲ့ဘာအကြောင်းမသိဘူးလဲဆိုတော့ဖယားသခင်နိုင်ငံတော်အကြောင်း ở မသိ đây ဘူး ta lấy xin nhà này mình đã dọa bom người cái xin nhà ဘုရားသခင်ယေရှုလာမိတယ်ဘုရားသခင်နိုင်ငံတော်ဗမာတီမှာလေ ဒါပဲဟဲ့ဒီကွာဗလားရွာဘောမင်းနေတော့ကိုဥထောက်ဖက်လေ တကယ်ရှုကပြန်ပြောတယ်ဘုရားသခင်နိုင်ငံတော်ဆိုဟိုမှာချိဒီမှာချိပြစရာမရှိဘူးတဲ့ တော့ယေရှုတန်းရောရွာဘောမင်းနေကွာလေးနေဒုနဲ့တသေးပါ ဘယ်မှာတီမယ်လို့ပြောလဲ အိုဖဲလေတဲ့ဝဲ ဘယ်မှာတီမလဲ အဲမှာ ဟုတ်တယ်တင်းအသက်တာထဲမှာတီမယ်လို့ပြောတယ်ဟာလေ ဝဲကလည်းမတောက်မှုနော်ရွာဘောမင်း ဘယ်မှာတီမလဲ အိုဖဲလေ ဟုတ်တယ်ကျိုးသက်တာထဲမှာ ဟိုလန်တောက်မှု ပြောရရင်ဖယားအရာခတ်သိန်းကိုဖန်ဆင်းပြီးတဲ့အခါဒီကဘာမြေကြီးကိုလူကိုအုပ်ချုပ်ခိုင်းတယ် အဒုနေနော်ကစားရွာတိလို့တက်ခဲလိုက်ချင်းနေဟောက်ကိုနေမွေးပါကညောပူ ကဲဒီကဘာမြေကြီးကိုမင်းအုပ်ချုပ်ဆိုပြီးအာရန်ကိုထားလိုက်တာ အဒုနော်ဆွာဒါနော်ဟောက်ကိုဝဲနေကြီးလောကျူဘူးဘောရကေ ဒါပေမဲ့အဲ့ဒီအာရန်ကစာဒန်နောက်ကိုပါသွားတဲ့အခါ မဆနဲ့ဆွာဒါနော်ပေါ်ကိုဝဲလာမကိုလေးခိဖို့နေတော့ ဒီလူသားမျိုးနွယ်တစ်ခုလုံးနဲ့အတူ ဘာဟောက်ကိုဘုနော်ကလူခဲလိုက်ချင်းနေ ဒီကဘာကြီးတစ်ခုလုံးဟာစာဒန်စီပါသွားတာ နော်အဝဲစီပေါ်ထွဲဝဒမှုကိုလေးအခင်းနေနော်ဟောက်ကိုတော့ပြန်ရ ဒါကြောင့်ဒီကဘာမြေကြီးကိုဘယ်သူပိုင်လဲလို့မေးစာဒန်ပိုင်တယ် အခုနေဟောက်ကိုဝဲနေခိုင်းမတာပိုးလဲနေမိတာမှုကိုလေးပိုးဝဲ ကျမ်းစာမှာဤလောကကိုအစိုးရသောဖယားဆိုပြီးစာဒန်ကိုပြောတယ် နော်လီဆိုစီမနေတဲ့ဝဲတာနော်မေဝဒဆိုပါယူရဖနော်လပူဟောက်ကိုဝဲအဲ့ဒါမှုကိုလေး ဒါကြောင့်ဒီကဘာမြေကြီးကိုဘယ်သူပိုင်လဲ အခုနေဟောက်ကိုလေးခိုင်းနေမတာပိုးလဲကိုလေး ကျွန်တော်တို့ခရိယန်တွေကတော့ဒီလိုယူဆတယ် ဘာခရစ်ဖို့နော်နေနေဟင်းနေဝဲဒီ ဖယားเจ้าစောက်ထားရင်ဖယားသခင်ပိုင်တာ နော်ပမေစုရတော်တော်ခရစ်နေကစားရပိုလီတာခရစ် ဇေဒီတေထားရင်စာဒန်ပိုင်တာ အခုနေပမေစုရအဝဲခုတ်တဲ့ခရစ်နေအဝဲနေမှုကိုလေးပိုး ဆိုတော့ဇေဒီတေထားရင်နေရာဆိုလို့ရှိရင်ဒါစာဒန်နေမြေမသွားနဲ့နော်အဲဒီလိုပြော နော်အားကတော့ဘာခရစ်ဖို့ကြောတာအိုးဘာသူတော့နော်ခုတ်တဲ့ခရစ်ကနေအဝဲမှုကိုလေးနော်အတာပိုးတမလေး ကျတော့ကဘာမြေကြီးကုလုံးဘယ်သူပိုင်လဲ ဘာသာဟောက်ကိုတော့ပြန်နေမတာပိုးလဲကိုလေး အဲစာဒန်ကတကယ်ရှိကိုလာစုံစမ်းတဲ့အခါဒီကဘာမြေကြီးပေါ်ကဘာလို့ခြင်းလဲငါအားလုံးပေးနိုင်တယ်လို့ပြောတယ် အခုနေမှုကိုလေးဟဲလေးဘဆော့ဆော့ခရစ်ကနေတဲဝဲဒီလဲဟောက်ကိုတော့ပြန်ရတဲ့ခေနာ ဟုတ်လားဟုတ်တယ်အဲ့တော့အဲဒီစာဒန်ပိုင်တဲ့ကဘာကြီးပေါ်မှာကျွန်တော်တို့ကစာဒန်မျိုးဆက်တွေအဖြစ်နဲ့မွေးလာတာ နော်ဟောက်ကိုလည်းမှုကိုလေးပူးကတဲ့ပြန်ရနေဝဲဖဲဥပလော်ဒီတော့မှုကိုလေးအဆူတဲ့တဲ့ပါ တင်ချိုက်တဲ့မိသားစုတွေမှာမွေးလာလို့ရတယ် ဝါကနေကိုဥပလော်ဟိဘကိုဖဲလက်တူတူ ဗုဒ္ဓဘာသာမိသားစုမှာပဲမွေး နမေဥပလော်လည်းဘာသာခါဘောအာဟိဘကို အခရိယန်မိသားစုမှာပဲ န မွေး ဘာခေပွားဟိဘကိုဘူး ဖယားမရှိဘူးလို့ခံယူထားတဲ့မိသားစုတွေမှာ နမေဥပလော်လည်းကစားရတော့ဘာဟိဘကိုဘူးနာကနေ ချိုက်တဲ့မိသားစုမှာမွေးစာဒန်ရဲ့မျိုးဆက်ပဲ ဝါဖဲနကိုအိုဖဲလက်ဟိဘကိုဘူးတူလေတူလေနမေလာမှုကိုလေးဘုံဘောပါ စာဒန်ပိုင်တဲ့ကဘာကြီးပေါ်မှာကျွန်တော်တို့ကစာဒန်လူတွေအဖြစ်နဲ့ကဘာပေါ်ရောက်လာတာ နော်ဟောက်ကိုလည်းမှုကိုလေးပူတဲ့ပြညိုင်းနေဘဝဖဲဥပလော်တော့ပါဝဲလာလေမှုကိုလေးအတာပိုးဘူးနော် အဲ့ဒီလူကယေရှုခရစ်တော်ကသူ့ရဲ့ကယ်တင်ရှင်လို့သိမြင်ယုံကြည်ပြီးတော့ခရစ်တော်ကျွန်တော်တို့အသက်တာတွေကိုရောက်လာတဲ့အခါကျမှ နော်အခုနေဘွာတကိုင်းလဲတူလောကဆာရှုခရစ်တာကဆာရှုခရစ်ဟဲနလာကိုဘူးနေ အဲ့ဒီချက်မှာသင်အသက်တာထဲမှာဖယားသခင်နိုင်ငံတော်လာတည်ထောင်တာဖြစ်တယ် အခုနေစာရမတ်နီဝနေနေကဆာယွာဟဲတူတော့ကေဝတာအဘောမလို့တကုံးမလား အဲ့ဒါကတကယ်ယေရှုကဘုရားသခင်နိုင်ငံတော်ဘယ်မှာတည်မယ်လို့ပြောတယ် မကနေနော်ကဆာရှုခရစ်တဲ့ဝတာယွာဘောမနေနေနော်ကိုဖဲလဲ ပါကျူ ဘာလို့ကိုဘူး အဲ့တော့သင်အသက်တာတွေကိုခရစ်တော်ရောက်လာတယ်ဆိုတာဖယားနိုင်ငံတော်လာတည်ထောင်တာဖြစ်တယ် အခုနေနော်လက်နတာမှုနေယေရှုခရစ်ဟဲနူလောစီယနေ
me whether has to whether you are born to go. အဲ့တော့တကယ်ယေရှုရောက်နေပြီလား According to Yeshua had to learn Bulia. ရောက်နေပြီလား Elia. ကျွန်တော်အများအားပြောတယ် Do you know Jesus or do you have Jesus ယေရှုကိုသင်သိတာလားခရစ်တော်သင်တဲ့သူရှိလား No, how many years ago no? Nothing ya Yeshua, many are the name Yeshua. Name Yeshua. ပိုက်ဆံအကြောင်းသိရုံနဲ့ဈေးဝယ်လို့ရလား Nothing ya G a real on in the Purania. နေပါ Where the name? အပြစ်မရတယ် Lamru Kumale. အပိုက်ဆံရှိမှရတယ် About the G and the Purani. No. အဲ့တော့သိတာနဲ့ရှိတာတူလား According to thing ya the only did that. ဒီတော့ပါ Did ကျွန်တော်အာမင်ဇောသူလေးမင်းယေရှုခရစ်တော်ကိုသိလားလို့မင်း No, about me because so the thing ya Kesa Kria. အာကျွန်တော်ငယ်ငယ်လေးတည်းအသိတယ် Only no Shishiga eating yang Sakiro. အာကျွန်တော်ခရစ်ယာန်တော့မဟုတ်ဘူး Nagi to me Bakibo. ဒါပေမဲ့ပတ်ဝန်းကျင်မှာခရစ်ယာန်တကယ်ချင်းတွေရှိတယ် San love cook in or do that he doesn't go back. အိမ်ထဲမှာဖျားယောင်းတွေရှိတယ် Naliji Kurin away Tabayro. ယေရှုကိုသိလားလို့မင်းသိတာပေါ့ According to Mexico, I think I is one. You think? ဒါပေမဲ့ကျွန်တော်ဘဝထဲမှာမရှိဘူးလေ As I lay it down, money is you. အဲ့တော့သိဖို့မဟုတ်ဘူးသိအသက်တာထဲမှာရှိဖို့ According to million thing, ya issue Kuba. Now issue about no tabu. အဲ့တော့သိအသက်တာတွေကိုခရစ်တော်ရောက်လာတယ်ဆိုတာခုနပြောတဲ့ဖျားနိုင်ငံတော်လာတည်ထောင်ခြင်းဖြစ်တယ် According to Yeshu, me and the little town money have mamma had to know what I got. အဲ့တော့နိုင်ငံတော်တည်နေပြီလား According to your bomb, Olia. တည်နေပြီလား TV. တည်ပြီအာမင် Amen. နိုင်ငံတော်တည်လို့နီးပြီမဟုတ်ဘူးနော် No, your bomb, Buro little me, no? ဘာဖြစ်နေပြီလဲ Mamma, your bomb, Suro တ the ည်နေပြီ Liburi. တည်နေပြီတည်နေပြီရှင်မသက်6:33ကဘာပြောလဲ Mates Fasita ni Devadile. Mateku Fasita. ဘုရားသခင်နိုင်ငံတော်နဲ့သမာရှင်တရားတော်ကိုရှေးဥစွာရှာ Whoso your bomb that total low. သူကဘုရားသခင်နိုင်ငံတော်ကိုဘာလို့ခိုင်းတာလဲ According your bomb name, Muele Pamadile. ချိုး Ucho. ရှာခိုင်းတာအဲ့တော့တင်ကရှာနေတဲ့လူလားတည်နေတဲ့လူလား According to me, Wale, who your bomb will your bomb will go. ကို Your bomb, oh. ကျွန်တော်တို့တော်တော်များများအဲ့ဒီမှာသက်6:33ကိုအတွက်လို့ထင်နေတာနော် No, but no, Mate, I said, who sabotage the Chomola Jawa when you could long. ဒီကနိုင်ငံတော်နဲ့ပြောမှချင်းဥဆောင်မရှာတာ No, the Kucho your bomb, eh? တခုလုံးလို့အစင်မပြေအဲ့ဒါလည်းပြောခံ According to Mara, meet the Kero at Mimi, no? ဒီကနိုင်ငံတော်ပြောမှချင်းဥဆောင်မပေးတော့နင့်ကိုဘုရားဘယ်လုပ်ပေးမလဲ According to no, the park, because I don't know it, the money, no money. ကျွန်တော်တို့ကဒီလိုမျိုးနဲ့စဉ်းစားတယ်ကျွန်တော်တို့ကဖယားကိုဦးစားပေးမှဖယားလည်းကျွန်တော်တို့ပြန်ဦးစားပေးမယ် The blood can be chumuno, but me, Mada, you are, oh, man, you are commander. အိမ်မှာကျွန်တော်တို့မွေးထားတဲ့သားသမီးတွေရှိတယ် Lay in the name, Opera, Pum Pukao. သူတို့တွေကဦးစားပေးလို့ကျွန်တော်တို့ကကျွေးတာ No, come allow us in my papa, Puma, the blue over there. Never. ဟုတ်ဘူးကိုမွေးထားတဲ့သားသမီးဖြစ်လို့ကိုကျွေးနေတာ Come allow Pum Pukao, but you are the blue over there. ကလေးကမိဘကိုဦးစားမပေးတတ်ဘူးနော် No, post son in here, away, Maba Mupa at the Seva. မိဘကတော့အဲ့ဒီသားသမီးကိုဦးစားပေးတယ် Masa Mupa the Banane, no, Pavano, telephone the bike. သူတို့ဘက်ကဦးစားပေးတတ်မှကျွန်တော်တို့ကကျွေးမယ်ဆိုရင်ဒီကောင်တွေလူမဖြစ်ဘူး According to Puta the bike, no, Maba Baza, Luba Bazama, me, Lu, all within in it, what is the Kero, Pagnolo? ဟုတ်လား May I? ဟုတ်လားဟုတ်တယ်ဟုတ်တယ်အဲ့တော့သူတို့ဦးစားမပေးတတ်ပေမဲ့ကျွန်တော်တို့ကကျွေးလား No, I will say, no, meet Maba Baza, meet the Dogna Bagivana, Pulu over there. Blue over there. သူတို့ကဦးစားပေးတတ်လို့ကျွန်တော်တို့ဘက်ကလုပ်ပေးနေတာမဟုတ်ဘူး No, I was in not put you Lubo, but that's what I'm of Lu over there to me. ကောင်းကင်အဖဒီထက်သားတယ်ဟာလေလု I couldn't it. Parks are your love, Mukurin, no, we didn't move party with it. ရေကြီးဘဝမိဘတော်မှာသားသမီးကိုစောင့်ရှောက်တယ် I couldn't it. Mopalo, how quickly when it quite 12 Pumpupa. သူတို့ဦးစားမပေးတဲ့ရင်လည်းကျွန်တော်တို့ကကျွေးတယ် No, for the department to do an ugly one again, I will do away. အဲ့တော့ကျွန်တော်တို့ကဒီမသက်6:33ဟာတကယ်တော့သူ
သူများကိုပြောရမယ်ဟာ အခုနေလီမာတဲ့ဆဒုခုစဘုသစီတန်နေမေပဘတ်တေပေါ်လာကော ကဲဒီထဲမှာအမေရိကန်နိုင်ငံသားဖြစ်ပြီးတဲ့သူပါလား ဒါပေမဲ့ဘွာလေကေတော့အဝဲကောအမေရိကသူကပိုလီနေဟွာ ပါလား ပါတယ် အဲ့အဲ့လူတွေအမေရိကန်နိုင်ငံသားဖြစ်ဖို့ရှောက်เสียလူသေးလား နောက်ပါတိတပါနေကဘာပတိတော့ဒီကောအမေရိကသူကဘတ်တော်ရ တကယ်ဟာဒီမှာအမေရိကန်နိုင်ငံသားဖြစ်ဖို့ form ဖြည့်ပါရှောက်လာယူလာပြီးတော့ခင်ဗျားတို့လာပေးလို့ရှိရင်အဲ့ဒီရှောက်လာခင်ဗျားသုံးဖို့လိုလား အခုနေရတော့နော်လီကီဘူတကီလဲကဘာတော်တော့ဝဲတာကောအမေရိကသူကဘပမီဟဲဟင်းနာနေဖောင်းနေလို့သူရသူလို့ရ မလိုတော့ဘူးခင်ဗျားနိုင်ငံသားဖြစ်ပြီးပြီလေ မမခွေနေကေတော့ကောအမေရိကသူကဘလီဟဲ ခင်ဗျားမဖြစ်သေးတဲ့သူတရားကိုပဲခင်ဗျားလက်ဆင့်ကမ်းဖို့ခင်ဗျားစဉ်းစားပါလေ ဘာစနေကတော့လီကီတကီဝဲနေမမစကေဘွာလေတကေတော့ဒီကောအမေရိကသူကဘလီက ငါအမျိုးတွေကဘယ်သူတော့မလျှောက်သေးဘူးဟဲ့နင်းလျှောက်လိုက်သူ့လက်ဆင့်ကမ်းပါ နော်အတွေ့လည်းကြီးဖို့ခေါ်ဖို့နော်ဒီဘူကြီးတင်အိုးမတာတကယ်ကြီးကောမရီကသူ့ဘက်ကမဆာကြီးဝဲတဲ့ခေါ် အဲ့တော့တင်ကဘုရားသခင်နိုင်ငံတော်ရှာနေတဲ့လူလားတည်နေတဲ့လူလား အခုနေနမေပွာလဲခူရွာဘောမှုလေရွာဘောမှုကိုဒနာလေဘောမှုတော့ပါလေ အဲ့တော့မဿဲ633ကဘုရားသခင်နိုင်ငံတော်နဲ့ဖြောင့်မတ်ချီကိုဘာလို့ခိုင်းလဲ အခုနေမသက်ဆဒုခုစဘသစိတနေရွာဘောမှုနေပပမာဒီလေ ရှာခိုင်းတယ် တော့ဘာခူဝဲတာ အဲ့ဒါတင်ကသူများကိုလက်ဆင့်ကမ်းရမယ်နှုတ်ကပတ်တော်ဖြစ်တယ်ဟာ အဝဲနေမိရွာကလေးထားတခါနံပါတ်တဲပြပါက တင်ကနိုင်ငံတော်မှာဖြစ်ပြီးသားလေ နဲနေနမေရွာဘောမှုကိုဒနာလိမြာ ဒီနေပြီးသား အိုလီ အဲ့တော့တင်ကဘုရားသခင်ရဲ့နိုင်ငံတော်သားဖြစ်တယ် အခုနေကေရောဒါရွာအဘောမှုဖို့ အာမင် အာမင် အမေရိကန်နိုင်ငံသားဖြစ်ရင်နိုင်ငံသားရဲ့အခွင့်အရေးမရှိဘူးလား အခုနမေကေရောကောအမေရိကချစ်ဖို့ကောဖို့နေတာခရဲရောရ ကျွန်တော်ရုပ်ရှင်တကားကြည့်တဲ့အခါလေ နော်ရကွာပါဝဲတာကြောင့်မူတခွေ ရုပ်ရှင်ထဲမှာသူတို့လင်မယားနှစ်ယောက်ခီးသွားတယ် ဒါဖဲနေနော်တော့မဝခဲလေတာ ဟိုတိုးရောက်နေရော လေဒီလိုဘာလာကလာနေ အဲ့ချိန်မှာမမျောလင်းမဲနဲ့အမျိုးသမီးကတနက်ချီစာမှန်သွားတယ် လက်တမလာဝင်နာအမနဲ့နေပါနေမှာကလော့ဖီ အဲဒီကမှသူ့ယောက်ျားတယ်လီဖုန်းလိုက်ရှာ ဒါဖဲနေနော်အဝါနဲ့လူခုဝဲတာလော့တဲ့ဆိုတော့ ဆရာဝန်လည်းမရှိဘူးစေကလည်းမရှိဘူးတောမှာဖြစ်မီးလည်းမရှိဘူး နော်တချာကြီးတို့မေဦးတို့ကတိတရာတို့ အဲ့ဒါနဲ့တယ်လီဖုန်းလိုက်ရှာပြီးတော့တယ်လီဖုန်းတွေ့တဲ့အခါမှာအမေရိကန်တန်ရုံးကိုဖုန်းဆက် ဒါဝဲနော်ခုလော့တဲ့ဆိုတော့နေဝဲလော့တဲ့ဆိုတော့အဝဲဆဝဲတာဖိုလာအမေရိကန်တန်ယုံ ရဟရင်တောင်းလာဟာစကီလို့ပေးပါ နော်ဖဲနေမလောဝဲတာအလီကွန်တာနော်တပိ ငါတို့ဒီမှာဒုက္ခရောက်နေတယ် ဖဲနေပတာကရခဲဟို ငါတို့ကအမေရိကန်နိုင်ငံသားတွေ ဖမီကောမတဲ့သူဘောကဘော အခုငါတို့အခက်အခဲဖြစ်နေ ဘယ်နဲ့ဝဲပမကောပါခဲ အဲ့တော့ရဟရင်လွတ်ပေးပါ မိသားစုနော်ပလာလာကဘောယူဖို့တပိ ကျွန်တော်တို့လင်မယားနဲ့အိမ်မှာအဲ့ဒီရုပ်ရှင်ကြည့်ပြီးတော့ ဒါဘနော်တော့မဝခဲဘောကွာနာဟိနေဘောကွာတော့မွေးတော့ ဟာသူတောင်းတာရတယ်ကွာကြည်ရ နော်အဝဲခွေးဝဲနီးတာနော် ဆိုတော့ကျွန်တော်တို့အဲ့လိုတောင်းလို့မရဘူးလေနော် အခုနေနော်ဘွဲနော်လက်ကော့ပြောနေဘခိတဲ့နေမှာ အာကျွန်တော်တို့အေးဝင်ကလေးသွားနေတယ်အတော်ထဲမှာတူတယ်လို့အစကီလို့ပြောလို့ပြောလို့မရဘူး နော်ခု လေ နေပလေတာသူဆိုလောပေါ်လာကြတော့တဲ့နော်ပလာလာနေပါကဘောတပိတနေမှာ ကိုတည်းကအိမ်မှာမီးပြက် နော်တတော်နေနေလက်ပြီးနေအမေဦးဟာဘော ဒီပြတော့ကျွန်တော်ညီမတယောက်နဲ့ဖုန်းစကားပြော ဒါပဲနေတဲသူကလည်းဒီမနက ပြောတော့ကျွန်တော်ညီမကိုကြီးရဲ့ EBC ကိုဖုန်းဆက်လေ နော်ဒီမကတဲ့ဝဲနော်ကော်လေ EVC နေ ဟာငါဆဲလွတ်လိုက်မှာပေါ့လေ နော်ဒီမစ်ဆက်တော့ဘာလို့နေချို့ရတော့ ပြောတယ်ဖုန်းနံပါတ်နဲ့ message ပို့လိုက်မယ်ဆက်လိုက်တယ် နော်အဝဲတကချင်းနာမက်ဆေ့လာဖုန်းတော့ဆက်ပါလောက်ပါ ဆက်ပြောတယ် နော်ဆက်ကော ဟာကျွန်တော်အဲ့ကြောက်နဲ့ဆက် ဒါပဲနေယူပလီဘာမှမကွနာနာကြီးဆက် ဆက်လိုက်တော့ okay is the EBC ရပါတဲ့ နော်လေ is it EVC လောအဝဲရှိစရာ ဟာကျွန်တော်ဒီမှာအရှိချုံကိုတင်လာမှာလို့မီးပြက်နေလို့ ဒီကနော်လေအဝဲကလက်တမညာတော်နေနေနော်ပခိနေနေမျိုးဟာဘော ဟာဒီလိုကကျွန်တော်တေချာရှင်းပြ ဒါဖက်နေအဝဲရှိပြရလောတိလောပါရခိုင် ဟိုးတဲ့ဟိုးမှာတဲ့ breaker တစ်ခုပြတ်သွားလို့အခုကျွန်တော်တို့သွားပြင်နေပါတယ်နိုင်ဝက်အတွင်းမှာမီးပြန်လာပါမယ်ဆိုရသူတေချာရှင်းပြ ဒါတဲဝဲတမိပါအောင်နော်ကျော်လက်တမညာဝတ်ကျနေနေမေဦးဟာဝနေပပိဘောမေဝိတခေါနတိကူပြီးတော့ ဟာကျွန်တော်ရေးလဲချိန်နဲ့လား ဒါဖက်နေရတာမီနာ ဟာဖုန်းချလိုက်တဲ့အခါကျတော့ ဒါဖက်နေရပါလောဖိုးပြီးတော့ ဖ
မိမပြောတယ်ရှေ့ကိုဘာပြောလဲ ဒါပဲနေယမာတဲ့လွတ်တမညာနေပါတယ်နော်ဒီလေ အာငါ့ကိုသေချာရှင်းပြတာလို့ ဒီတဲ့ညအဝဲနော်ရှက်ပြကြတဲ့နာ အာမီးမလိုက်လဲနေပစီကရှင်းတတ်တယ်လို့ နော်မေဦးမေတဲ့ဟဲမှာလည်းခေါပလို့ပေါ်မှာတော့ဘုရားကိုင်နာရှက်ပြမှုမလို့နော်နေရတာမီတော့ တကယ်တော့အဲ့ဒါကနိုင်ငံသားတယောက်ရဲ့အခွင့်အရေးပဲ အနော်နော်အဝဲနေမင်းနော်ပါတီးဖို့ဘုရားကအတအမှု right ပေါ့နော်နိုင်ငံသားရဲ့အခွင့်အရေးပေါ့ right ပေါ့ နော်အဝဲနေမင်းတက်ခရရတက ဒါပေမဲ့ကျွန်တော်လည်းအဲ့ဒါတွေမသိခဲ့ဘူးလေ ဘာစနေကတာနော်တက်ခရရဒီမှာနေဝဲကတီးဖို့ဘုရားကသိညာပါ ခုနအမေရိကန်နိုင်ငံသားဖြစ်တဲ့အတွက်သူကတန်းတောင်းတာ နော်မကခေါပလာဝဲကကောအမေရိကတီးဖို့ဘုရားတက်ခရရနော်ဝဲခိဝဲ အာနာပေးရတယ် နော်ဒီကောခိဝဲ အဲ့ဒါနိုင်ငံသားရဲ့အခွင့်အရေး အဝဲနေမင်းတီးဖို့ကောဘုရားတက်ခရရ တင်တဲ့ကျွန်တော်ကဖယားသခင်ရဲ့နိုင်ငံတော်သားဖြစ်တယ် နာတော့ရဝဲတဲ့ဗမိရွာနော်ဘောမှုအဖို့ဘုရားတဲ့ပါ ဒါကြောင့်ဖယားကိုပြောလို့ရတယ် အခုနေပတိတ်ဆက်တဲ့တရား ခုနဆူတောင်းတယ်လို့ပြောတဲ့အခါဖယားသခင်နဲ့စကားပြောခြင်း မကဘတဲ့ပါတိကနေမေကတူတူကိုရတဲ့ကစားရွာဝဲ တင်မှာပြောဖို့အခွင့်အရေးရှိလား အခုနေတက်ခရရနေကတဲ့ရနေပါဝဲတက်ခရရဝါ ရှိလား ဟိုဟာ ရှိတယ်ပြောလို့ရလား နော်ပတိတ်တရား ရလားရတယ် ရတယ် တင်းရဲ့အခြေအနေနဲ့မဆိုင်ဘူး တပတ်ခါနတာဥဒါနတာဥဒါဂေတကေနတဲ့ရပါရတဲ့ တင်းရဲ့အသက်တာအခြေအနေနဲ့မဆိုင်ဘူး တပတ်ခါနတာဥမူလဲလဲဘပဲလဲလဲဘပဲ တင်ကနိုင်ငံသားဖြစ်တဲ့အတွက်တင်မှာပြောဖို့အခွင့်အရေးရှိတယ် ခေါပလိုလဲနေကဲဝဲတာနော်ကစားရွာအဘောမှုဖို့ကနေတော့နေတဲ့တော့တဲ့ အာမင် အာမင် အမေရိကန်နိုင်ငံသားဖြစ်ရင်နိုင်ငံသားရဲ့အခွင့်အရေးရှိသလိုပဲ ဒီတော့ကောအမေရိကအတိဘကဘုရားဥတော့အတက်ခရရတဲ့ ဘုရားသခင်ရဲ့နိုင်ငံတော်သားမှာလည်းနိုင်ငံသားရဲ့အခွင့်အရေးရှိတယ် နမေရွာဘောမှုဖို့ကနေတော့နော်ဥတော့တက်ခရရစေတော့ နိုင်ငံသား tax ပေးရတယ်ဟုတ်လား အခုနေတော့မခါတိဘကမမဟိဝရတက်ခရတဲ့မြာ နိုင်ငံသားမှာပေးရတာလည်းရှိလား ဒီဘကဘနေပါဟိရတဲ့မြာ ဘုရားသခင်နိုင်ငံသားမှာလည်းပေးရလား အခုနေကစားရွာဘောမှုတာဘောမှုမွန်တပါဟိရရ tax ရှောင်လို့ရလား အခုနေနော်နာတဟိပါတရားဒီပါ ရှောင်လို့ရလား မရဘူး အဲ့ဒါဆေဘုရုလည်းရှောင်လို့ အခုနေတာမတတ်စပူစီကနေနေတော့တဟိရတရားဒီပါ tax ကခွဲပြီးပေးလို့ရလား အခုနေတော့ဘာခါတဲ့ခုတက်ဆွဲခိုင်းနေပနောဖာဝီတော့ဖိပတို့တရားဒီပါ တစ်လုံးနဲ့ပေးရဟုတ်လား ဘာဟိတခါတော့ ကျွန်တော်ဆေဘုရုကိုကျွန်တော်ခွဲတာ အခုနေတက်စပူနေပနောဖာဝီဒီနေ အမြန်မာပြည်လည်းနည်းနည်းပေး လက်ကောပြတဲ့ချက် ဒီမှာလည်းနည်းနည်းပေး ဒီပဲတဲ့ချက် အဟိုလည်းနည်းနည်းပေး ဒီလည်းတဲ့ချက် ပြောတော့မယ်ဆေဘုရုဆိုဘုရားသခင်ပိုင်တာလေ နောက်ပတ်တဲ့အော်တက်စပူနေကစားပူ အပြီးတော့ तू ကရှောက်ခွဲ နောက်ဝင်နေအဝဲနော်ဖာဝဲ ဘုရားပိုင်မင်းမခွဲနဲ့လေ နောက်ကစားရမေပတ်တက်စပူနေတပါနော်ဖာ အခုဒီမှာ tax မပေးရတဲ့သူတွေရှိလား ပပနေဘွာလက်ထေးတာကိုတာဆွဲပါတလို့ဟိပါနေကွာဟုတ်ပါ ရှိရ ဟိုဘက်ဆံဝင်နေတဲ့ထဲကလေ อ๋อလက်ကြည့်ဟဲ့နေလို့မတတ်မှာဘူးလေ အဲ့ဒါကို foundation လုပ်ပြီးထူလိုက်ရင်ပေးရတော့ နော်အခုနေဘယ်မှာခေါ်ခါတကားပြီးဟဲ့လာခက်လာနေတလို့ဟိပါ သူအကုန်လုံးထူလိုက်တာလေ foundation လုပ်ပြီးထူလိုက်တာ experience ရဒီလား ကျတော့တဂရရောနော်တရောတဂရရောကြိုင်နေတလို့ဟဲပါမောဟိုတနေ့ပတရောနေပေါ်တဲ့ foundation ခါမော อ๋อနမသူတော့တကရရိုတခါ ကမြ non profit organization ဘောနော် တလို့ဟိအဝဲတက်ခတ်ဆွဲပါ အဲ့ဒါ tax experience ရ ဘလို့ တလို့ဟိတာကိုတာ ဒါပေမဲ့သူထူလိုက်တဲ့ဟာ tax ဆက်များလားရတယ်အကုန်ထူလိုက်တာလေထူလိုက် ဘောပလိုပါဟိတာကိုတာဆွဲအားလုံးဝင်းတော့အဝဲတဆမတာမာတခိုင်လာပါတော့ဟိပါဘူးခက်လာခက်စေတော့ရှိတော့ အဲ့ tax လွတ်တဲ့နီး နော်အဝဲနေမာ အဲ့တော့ဆေဘုရုလည်းဆေဘုရုလွတ်ချင် အခုနေမိတဲ့တော့ဟိတာတမဘူးပါလေအာတတ်စဘူးပါလေ ဒီမေးတာဆေဘုရုလွတ်မဲ့နီးတယ်မေးမယ် နော်မဘူးခက်လာခက်စေတော့ဘလို့ ဆေဘုရုလွတ်ချင်အကုန်ပေးလိုက် အမေတို့စစ်ဆက်ဘူးပါဒီတော့တမဟိစစ်ဆက်ဘူးပါနေစေလနေနေပါလေနေဟိပါဘူးခက်လာတော့ အကုန်ပေးလိုက် tax လွတ်သွားတယ် နော် အဲ့လိုပဲ ချက်ပြီးနေဟိလာခက်လာခက်စေလက်တမဘူးလားတလို့ဟိတာဆက်ဘူး အဲ့တော့ပြောချင်တာကဘုရားသခင်နိုင်ငံတော်သားမှာလည်းနိုင်ငံသားရဲ့အခွင့်အရေးရှိတယ်အာမင် နော်အဲ့တော့ကျနေနေပကဲတော့နော်ကစားရွာဘောမ
အတိပုကဘိုလီနေဟိုတာတာခရိုင် အဲ့တော့ဖယားကိုပြောနေတယ်ဆိုတာဖယားနဲ့စကားပြောနေတယ်ဆိုတာတင်ကနိုင်ငံသားရဲ့အခွင့်အရေးနဲ့ပြောနေတာ အခုနေတက်ရတဲ့ကစားရွာစီကနေဒီနမိတ်တိပုကဘိုလီကဆိုနေနေဒေါ်ရတဲ့ကစားရွာ တင်ရဲ့အခြေအနေနဲ့မဆိုင်ဘူး တမခါနဲ့တာအုံမူနဲ့တာအုံသားပါ အဲ့တော့နေမိကယေရုရှလင်ကိုအရင်ပြန်တည်ဆောက်တာလားဖယားနဲ့အရင်စကားပြောတာ အခုနေနော်ဆွန်ဒခိမီယာနေအဝဲကီသူရယေရုရှလင်အမေတဲချိုးတာကစားရွာလေ အဲ့တော့တင်လုံးချင်တဲ့အရာကိုအရင်ဆုံးဖယားနဲ့ပြောရမယ်ဟာလေလုယာ အခုနေတလနဲ့တော့မာခါနေတဲချိုးတာကစားရွာလေ တင်ရဲ့စန္ဒကိုဦးစားမပေးရဘူးအရင်ဆုံးဖယားနဲ့စကားပြောရမယ် အခုနေတပပါနော်ကြီးတလနဲ့တပါတာပါနမတဲချိုးတာကစားရွာ အာမင် အာမင် အဲ့တော့အရင်ဆုံးဖယားနဲ့ပြောတော်သူဖြစ်ရမယ် အခုနေကပါမြေပွားတာကလည်းတူပေါ့ချိုးတာကစားရွာနော် အဲ့နေမိက4လကြာအောင်ဖယားနဲ့ပြောနေ အခုနေဆွန်ဒခိမီယာတူပေါ့တာကစားရွာဝဲရေဝဲလွိလာညာ အာမင် အာမင် အဲ့တော့နေမိကဂျေရုရှလင်အတွက်ဝိဒါစိတ်ရှိလား အခုနေနော်ဆွန်ဒခိမီယာဝဲနေမခါရယေရုရှလင်ဝဲနေအဝဲတာပါသူပါတော့ဝါဝဲတာဝီကိုဝဲ ရှိလားရှိတယ်ဒါပေမဲ့အဲ့ဒီအတွက်ဘယ်သူနဲ့အရင်စကားပြောလဲ မဆလက်တာကြီးတခိုင်းနေအဝဲတဲချိုးတယ်မလားကလည်း ဖယားနဲ့အရင်စကားပြောတယ်အာမင်အဲ့တော့ဖယားနဲ့စကားပြောပြီးတော့မှရှေ့ဆက်ပြီးတော့သူလှုပ်ဆောင်တဲ့အခါမှာသူအသက်တာထဲမှာဖယားရဲ့လက်တော်ဘုံတော်တကူတော်ထင်ရှားခြင်းတွေနဲ့ဆက်လုပ်တယ်ဆိုတာကိုကျွန်တော်နောက်သင်ခန်းစာတွေမှာကျွန်တော်ဆက်တွေ့ရမယ် နော်ခေါပလိုလာဝဲတဲချိုးတာကစားရွာခွနေလဲကေသူတော့ဘောရကေမာဂီတာဝနေကစားရွာလာဘောကစားရွာစုဝဲလာဘောဝင်ပကမာလောကေလာတာမလောကစမြနော် အာမင် အာမင် လူကတော့ဒီရောက်ဆွေဝင်ကြီးရေးရအတွက်တောင်းကြည့်ဖြစ်ပါစေ မောကစားဆုရကလူထားကေတကိတာပါကေ